မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Radio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုကတော့စာရေးဆရာဆရာရန်ကုန်ဘတ်ဆွေရေးသားတဲ့တပုံစိုးပေဆိုတဲ့ဝတ္ထုကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာဤဝတ္ထုကိုရေးသားသောစာရေးဆရာဆရာရန်ကုန်ဘတ်ဆွေအားရိုသေလေးစားသမှုနဲ့ဂါရဝပြုအပ်ပါတယ်ခင်ဗျာစိုးပေထို့သူကျေလောင်ကျေလောင်ပြောနေတယ်မိမကြီးတအုပ်ဝင်လာကြ၏အမလီသားရဲ့အမေတို့လိုက်ရှာလိုက်ရတာကွယ်အထက်ရောအောက်ရောဗမာပြည်တပြည်လုံးကိုနှံ့မှာရောလားမိုက်လိုက်တဲ့သားရဲ့အမေသည်စိုးပေအားအတင်းဖက်၍ငိုတော့၏စိုးပေ၏နှစ်ဖူးပါပြင်မျက်နာကိုလက်တို့ကိုလည်းတယုတ်တရလက်ဖြင့်ပုတ်သက်ဆိုင်အတူပါလာကြသောအပြုံမလေးနှစ်ယောက်မိမကြီးသောတို့ကလည်းမျက်ရည်ကလေးစန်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 းဖြစ်လာသောကြောင့်ကြိတ်၍တုန်နေကြ၏အတန်ကြာ၍အငိုတိတ်ကြပြီးနောက်စိုးပေကဆရာပိန့်အားမိမိ၏မိခင်နှင့်မိမိတို့ရွာမှလူများဖြစ်ကြောင်းပြောပြ၏ထို့နောက်စိုးပေတို့အမေသည်စိုးပေအားကဲဒါတခါတည်းလိုက်ခဲ့တော့ဟုခေါ်၏စိုးပေကမိခင်၏မျက်နှာကိုပြုံးပြုံးကြည့်၏စိုးပေ၏နှုတ်ခမ်းတစ်ဖက်သည်ကတ်တွန့်တော့အထက်သို့တက်သွား၏အမေအရင်တော့ကသားကိုပြောခဲ့ဘူးတယ်မဟုတ်လားနင်တော့သိမှန်းနင့်ကိုအိမ်မှာမထားဘူးနားလဲလားလို့အခုကျွန်တော်မရှိရင်ဘလို့ဆိုတာအမေသာသိတာကျွန်တော်တော်တော်ဘလို့မှမသိရသေးဘူးစိုးပေ၏အမေသည်မျက်ရည်ကျလာပြန်၏စိုးပေကိုမျက်ရည်တွေဖုံးသောမျက်လုံးကြီးနဲ့ကြည့်နေ၏ပြောရလိုက်တာသားရဲ့ဒါခုထွက်သွားတာ6နှစ်ကျော်ပါပြီကွယ်အမေပြောမိတာကိုခုထက်ထိမမေ့သေးဘူးလားအမေကစိတ်ဆိုးလို့ပြောမိတာပဲကွယ်အမေကိုကြည်စမ်းမအောင်အမေဘလောက်စိတ်ဆင်းရလဲဆိုတာအခုအမေရုပ်ကအရင်တော့ကနဲ့တူသေးလားတူပါလာတော့အပြူများနဲ့မိမကြီးများကပါရောနောမျက်ရည်ကြာကြပြန်၏အပြူမလေးများသည်စိုးပေကိုရောသာဖြစ်သောမျက်လုံးကြီးများနဲ့မကြမကြာခို့ခို့ကြည့်ကြ၏စိုးပေကမူဘာမှပြန်မပြောပဲခေါင်းကြီးကိုငုံနေ၏ကဲပါသားရဲ့အမေကိုဆက်ပြီးတော့စိတ်ဆင်းအောင်မလုပ်ချင်ပါနဲ့တော့အမေတို့နဲ့တခါတည်းပြန်လိုက်ခဲ့ပါလားကွယ်ဆရာရဲ့တစ်စိတ်လောက်ပြောပြပါဦးအမေကဆရာသည်တို့လှမ်း၍အကူညီတောင်း၏ဆရာပိန်ကလည်းစိုးပေကိုလှမ်း၍ကြည်လိုက်၏ဟုတ်ပါတယ်ကွာကွယ်လာကြတာ6နှစ်ကြီးတောင်ဆိုတော့လေလိုက်သွားပါဦးလားကွာဟာဘယ်ဖြစ်မလဲဆရာရဲ့ကျွန်တော်ကအခုမှလမ်းစာလေးရလာမှဘာလမ်းစာလဲသားရဲ့အမေကတိလိုစောနဲ့စိုးပေ၏မျက်နာကိုမျက်လုံးအပြဲသားနဲ့ကြည့်နေ၏ဇာကြီးဆရာဖြစ်ဖို့လမ်းစာပေါ်အမေရအခုမှနဲ့လေးတင်မဲသေသေးချာချာမိမိရရကိုတွေ့လာခဲ့ရတာအော်ဖြစ်မှဖြစ်ရလေသားရဲ့6နှစ်ကျော်ထွက်လာပြီးမှအခုမှလမ်းစာလေးတွေ့ရုံရှိသေးတာဆိုတော့သားလောက်ကဖြစ်နိုင်မှာမလားကွယ်ဖြစ်နိုင်မယ်ဆိုရင်လဲလမ်းစာကြီးတွေ့ထားမှာတော့နောက်မှဆက်ပြီးကြိုးစားပေါ့ဘေးမှာရှိတော့လူများကလည်းဟုတ်ပါတယ်ကွာနောက်တော့ဆက်ကြိုးစားပေါ့အခုတော့လိုက်ခဲ့ပါဟုဝိုင်းဝန်းပြောဆိုကြ၏ကောင်မလေးတွေကလည်းဟုတ်ပါတယ်အကိုရဲ့အကြီးကိုသနာပါတယ်လိုက်ခဲ့ပါဟုဆိုကြ၏ဤတွင်မှစိုးပေသည်ပို၍မလိုက်ချင်အောင်ဖြစ်လာရသည်မလိုက်သေးပါဘူးမေယာကျွန်တော်စာရေးဆရာဖြစ်ပြီးမှပြန်လာမယ်အေးရင်ကိုလည်းငါစာရေးဆရာဖြစ်ပြီးမှပြန်လာခဲ့မယ်လို့ပြောထားခဲ့တာကျွန်တော်ဒီတိုင်းပြန်လိုက်ရမှာတော့ရှက်တယ်မေယာဟဲ့သားရဲ့အေးရင်တယောက်ကလင်ရပြီဟဲ့ကလေးတယောက်တောင်ရနေပြီငါသားလည်းထွက်သွားရောအေးရင်ကနေချင်းညာချင်းကိုအပြူကြီးဖားဖားဖြစ်လာပြီးတော့လင်ယူသွားတော့တာပဲဟဲ့အမ်ဒီလိုဆိုရင်လည်းကျွန်တော်အေးရင်မျက်နှာကိုမကြည့်ချင်တော့အမေရမလိုက်ပြရသေးနဲ့အိမ်ပြေးကြီးစိုးပေသည်အမေခေါ်ရသူမပါပဲလူပေလူတွေစိုးပေအဖြစ်နဲ့ရန်ကုန်၌ပင်ကြမ်းနေခဲ့သည်အမေကမရအရစောင့်ခေါ်ရန်ကြိုးစားသည်သို့သောစိုးပေကတစ်ချက်လွတ်ရာသတံပြန်ပေးခဲ့သည်အမေတို့ပြန်ရင်ပြန်ရမပြန်ရင်ကျွန်တော်ကရန်ကုန်ကနေတဆင့်ထွက်သွားမယ်ပြီးတော့လဲအမေတို့နဲ့ဘယ်တော့မှမဆက်သွယ်တော့အတွေ့လဲမခံဘူးအခုတိုင်းအမေတို့ပြန်သွားရင်ကျွန်တော်2လတစ်ချိန်3လတစ်ချိန်စာမှန်မှပေးမယ်နေပါဦး
အမေပဲကျွန်တော်ကိုနင့်ကြောင်ဘာဖြစ်တယ်ညာဖြစ်တယ်နင်ငါးစီမှာမနေတော့နဲ့လို့ခဏခဏပဲပြောခဲ့တာမို့လားဗျအခုမှအမေကဘာလို့ပြန်ခေါ်နေကြရတာလဲစိုးပေကပြောရင်တော့ပွားတော်မူပြန်သည်အမေသည်စိတ်ထိခိုက်လာတော့လဲမျက်နှာမပြည့်ရဲ့ဒီငမိုက်သားစီစကားဖြစ်နေတာပြောသည်မဟုတ်အလုတ်ကလည်းစကားနဲ့ထက်ချက်ပြုတ်တတ်သည်မို့လူသူမသိအောင်ရင်ထဲကရှိုက်လျက်မျက်နှာကပြုံနေရသည်ရွာကျော်နေကျော်ပွဲရနာမည်ရမိသေးဟုဆိုလင်ဖိမ့်ဖိမ့်တုံအောင်နေကြလျက်အလွန်တရီကြီးစွာထပြီးမှစကားပြောဝန်ရသောမိသေးပြောသလိုလှုပ်လှုပ်သလိုပြောဝန်သောမိသေးတကြီးကောင်းဆောင်သောတရွာလုံးကတစ်ဖက်မိသေးကတစ်ဖက်ရွာမြင်တဲ့လဲမြေအငင်းပွားပြီးနှစ်ချေလာများတရားဖြစ်ကြရာတကြီးဘက်ကပါသလိုလိုပြုလာသောမြို့ပိုင်ကြီးကိုရုံးမော်တွင်ဆွဲပြီးပားရိုက်ပြလာခဲ့သောမိသေးအီမီသေးအနီမီသေးသည်ရှာငင်သားမဲမပေါ်သေးပဲပြုံးပြုံးလေးနဲ့သားပြောသမျှကိုခြေနဲ့သဘောကျနေတဲ့ကဲ့သို့ဟန်ဆောင်ပြနေရပါပြီ။ကဲပါသားသဘောပဲလေအမေတို့ကတော့ဘာမှအတင်းကျပ်မပြုတ်ပါဘူး။သားကြိုက်တယ်လို့နေပါ။သားစိတ်ချမ်းသာရင်ပြီးတာပါပဲ။သားပြန်သေးရင်လည်းအမေတို့ပြန်မှမယ်။သားလေးလူရသုံးအောင်လို့ငွေလေးပါလေးယူထားလိုက်ပါလား။ကျွတ်မှန်တော့မတတ်စုကနေရောက်လာသောစိုးပေဤမျက်စောင်းသည်အမေဤရင်ထဲသို့ဖိုကနေဖြစ်သွားစေရသည်ငွေလေးပါလေးယူထားဖို့အမေကပြောခြင်းကိုစိုးပေကသူ့အားစော်ကားသည်သူ့ကိုညံဖြင်းနှုံနဲ့သူဟုယခုချိန်ထိအထင်သေးထားသည်ဟုစိုးပေကစွတ်စွဲသည်ဤမျက်အချိန်ကြာမြင့်စွာမိမိဘာသာရက်တီလာခဲ့သည့်လူတစ်ယောက်ကိုယခုကဲ့သို့ပြောရပါမည်လားအမေမှတ်ထားပါကျွန်တော်ကအမေငွေကိုတပြားတစ်ချက်မှအခုလည်းမယူဘူးနောက်လည်းဘယ်တော့မှယူမှာမဟုတ်ဘူးခုကြိုက်တတ်သောအစာကိုကောက်ရိပ်ဝါလိုက်သလိုအာရပါရပြောခဲ့သည်ဟုတ်လဲဟုတ်ပေသည်ထိုချိန်ကစ၍စိုးပေသည်အမေ၏ငွေကြေးစသောမိဘတို့၏လက်ငုတ်လက်ရင်းတို့ကိုတပြားတစ်ချက်မှမတွေ့မထီတော့ပါဤမျှဆိုလျင်စိုးပေမိမျငန့်ငက်ပြက်ပြက်လုံးလဲလုံးလဲနေရလိမ့်မည်ကိုကျွန်တော်တို့အမှန်တိုင်းတွေ့သိနိုင်ကြပါသည်ထို့ထက်စိုးပေသည်ကျွန်တော်တို့သိပြီးခဲ့ကြသည့်အတိုင်းသမင်းစားရန်အတွက်ရသည့်အလုပ်ကိုဖြစ်သည့်နည်းဖြင့်တဝန်းတစ်ခါရှာဖွေစား၍အဖက်ကလည်းစာရေးသူတယောက်ဖြစ်ရန်ကြိုးစားနေသည်ဖြစ်ရာထိုကြိုးစားမှုသည်စိုးပေအဖို့မိမိကိုမိမိသမင်းရချာရေရမှန်နဲ့ကက်ကြံမွဲတည်ဖုတ်ဖို့အေဖြစ်လာစေရန်အတွက်ကြိုးစားပန်းစားလုပ်နေခြင်းပင်ဖြစ်သည်ဟုကျွန်တော်တို့တတ်အပ်သိထားနိုင်ကြပါသည်အကြောင်းမူထိုအချိန်ကစာရေးဝါသနာပါသူတို့သည်ငွေအဖို့ဖြုံးတီးနိုင်မှစာရေးနိုင်ကြပါသည်စာရေးဝါသနာပါသည်ဆိုရ၌တော်ယုံတန်ယုံတခါတလေပေါ်ပေါက်တတ်သောချင်းချင်းမျိုးနဲ့စာရေးဝါသနာပါမှုကိုမဆိုလိုပါအရက်ကြိုက်သူများအရက်ဆွဲနေကြတဲ့ကဲ့သို့စာမရေးရပါကလုံးဝမနေနိုင်အောင်စာရေးခြင်းကိုဆွဲနေတတ်ခြင်းမျိုးကိုဆိုလိုပါသည်ဆိုပေသည်ဤကဲ့သို့စာရေးခြင်းကိုဆွဲလာခဲ့သူဖြစ်ပါသည်သူသည်စာမရေးရလျင်မနေနိုင်ပါထို့ကြောင့်စာရေးနိုင်ရန်စာပေဘ ഹു သုတရရှိစေရေးအတွက်စာဖတ်ရပါသည်စာအုပ်ဆူဆောင်းရပါသည်ထို့နောက်စာပေစမ်းသပ်ရေးသားရပါသည်စာဖတ်သည်ဆိုရ၌ထိုခေတ်တွင်ရှိသမျှစာရေးသူတို့ရေးကြသည့်စာအုပ်အလုံးကိုလည်းဝယ်ယူဖတ်သည့်ထားရပါသည်ထို့ပြင်ထိုခေတ်စာရေးသူတို့လေ့လာဖတ်ရှုကြသည့်ရှေးဟောင်းစာအုပ်တို့ကိုလည်းခံမှန်းတွေးဆ၍ဝယ်ယူဆူဆောင်းဖတ်ရှုရပါသည်ဤနည်းဖြင့်မြည်သည့်ဂျာနယ်မြည်သည့်မဂ္ဂဇင်းသည်မိခဲ့သူသောစာမျိုးကိုကြိုက်နှစ်သက်တတ်သည်ဟုလည်းသိနိုင်ရရပါသည်။ဤသို့သိပြီးလျှင်စာဆန့်ရေး၍ရနိုင်ရပါပြီ။ထိုဂျာနယ်နှင့်မဂ္ဂဇင်းတိုင်များသို့ဝတ္ထုတို့လေးများ၊စောင်းမများ၊ကြပြားများပို့ကြည့်နိုင်ရပါပြီ။ပိုက်ဆံခြင်းဝင်ရရန်စိတ်မကူးပါနဲ့။မိမိရေးလိုက်သည့်စာကလေးပုံနှိပ်စလုံးနှင့်ပါလာရန်အတွက်သာအရေးကြီးပါသည်။ပါနိုင်မပါနိုင်မိမိဘာသာမိမိစာအုပ်ကိုဝယ်ဖတ်ရပါသည်။လူကိုယ်တိုင်သွားရောက်မေးနိုင်ရင်လည်းအင်မတန်ကံကြီးသောအခါ၌အယ်ဒီတာဝါစာတီးဆိုသူနဲ့တွေ့ခွင့်ရတာကအ ਨੇ ချင်းသိနိုင်ရပါသည်ထိုစဉ်ကအယ်ဒီတာဆိုသူနဲ့တွေ့ရအတွက်လဲလွယ်လာသည်မဟုတ်ပါထောင်မှုထောင်ပိုင်နဲ့တွေ့လို့သည်အထင်းသိမ်းခံတယောက်နဲ့ထတ်တူထတ်မြဖြစ်ပါသည်အထင်းခံသည်ထောင်မှုထောင်ပိုင်ကတွေ့လို့မှတွေ့ခွင့်ရတဲ့ကဲ့သို့ထိုစဉ်ကစာရေးသူသည်လဲအယ်ဒီတာကြီးသို့မဟုတ်စာရည်ကြီးဆိုသူကတွေ့လို့မှသာလျှင်စာရည်သူတို့ကအယ်ဒီတာနဲ့တွေ့ခွင့်ရနိုင်ရပါသည်။ဆိုပေသည်ထိုကဲ့သို့သောအချိန်ထို
ထိုကဲ့သို့သောခေကြီးမျိုးတဲ့အတွင်စာရေးခြင်းကိုအရက်ဆွဲတဲ့ကဲ့သို့ဆွဲလာခဲ့ရာနှစ်တည်နဲ့ချီ၍ကြာမြင့်လာသောအခါစာရေးသူတယောက်ဖြစ်လာပါ၏ဆိုပေ၏ကဗျာများစာကလေးများမဂ္ဂဒင်းဂျာနယ်တို့တွင်ပျောက်ကြားပျောက်ကြားပါဝင်စပြုတ်ပြုတ်လာပါ၏သို့သောဆိုပေသည်ထိုအချိန်ထိမတည်ငြိမ်သေးပါယခုနာမည်ထက်ပို၍လှပသောနာမည်ဖြစ်ပါကအယ်ဒီတာကြီးများကအထင်ကြီးသွားလေမလားဟုသောအတွေ့နဲ့မတော်တဆဂျာနယ်မဂ္ဂဒင်းတို့တွင်မိမိအပတ်စဉ်ပါဝင်ရလဲနာမည်လှလာလေးနဲ့ပါစီခြင်း၍၎င်းသရုပ်ပေဟု၍ရေးလိုက်ရယရနာပေဟု၍လည်းရေးလိုက်ရမို့သူသာမဆိုးဖြူပြားဟုသောနာမည်နဲ့ရေးလိုက်စသည်ဖြင့်အမျိုးမျိုးရေးလေရှိသည်ထိုနာမည်အမျိုးမျိုးနဲ့ရေးလေရှိသောစာတို့အနက်သရုပ်ပေဟုသောအမည်နဲ့ရေးသောစာသည်အစွန်ဆုံးဖြစ်သည်ဤတွင်သရုပ်ပေအမည်နဲ့ရေးလာခဲ့ရာကြပြားနှင့်တကွဆောင်းပါလေးများအတော်တန်ရေးမိလာသောအခါထွန်းယရနာကုမ္ပဏီမှထုတ်ဝေသောမြတ်ယရနာမဂ္ဂဇင်းတွင်ရေးမိသောအခါနာမည်တူတဦး၏ကန့်ကွက်မှုကိုခံခဲ့ရသည်ဆိုပေဒေါသဖြစ်လိုက်သည်မှာမပြီးမဆုံးနိုင်သောအကြောင်းမူထိုသို့ကန့်ကွက်သူသည်ဆိုပေ၏အရင်သရုပ်ပေနှင့်ရေးသည်ကမှန်ပါသည်သို့သောအလုံးပေါင်းမှထိုစာတစ်ပုဒ်သာလျှင်ဂျာနယ်တစ်စောင်ထဲတွင်ပါဝင်သူကကန့်ကွက်လိုက်သောကြောင့်ဖြစ်ပါသည်ဆိုပေကထိုချင်းမဂ္ဂဒင်းနှင့်ဂျာနယ်အမျိုးမျိုးတို့တွင်သရုပ်ပေဟုသောအမည်နှင့်ဝိတုတို့နှင့်ဆောင်းပါးများအတော်များများရေးပြီးနေခဲ့ပြီးပါပြီ။သို့သောဆိုပေကအထင်ကြီးစွာတွေးမိလိုက်ပါသေးသည်။စာချင်းအစဉ်အတမတူညီကစာတပုဒ်တစ်ခုတည်းရေးလိုက်ရသူကလည်းမိမိအားအခြားသူတစ်ယောက်ရေးသည့်စာမျိုးကိုရေးနေသူဟုအထင်ခံလိုက်မိမဟုတ်တန်ရာ။ထို့ကြောင့်ထိုပုဂ္ဂိုလ်၏စာသည်မိမအစဉ်အတမြင်မာ၍မိမအကောင်းမွန်သောစာများဖြစ်နေပါလိမ့်ဟုအတော်ပင်ခဲခဲရင်ရင်ကြီးရှာဖွေဖတ်ရှုခဲ့ရ၏စာအုပ်ကိုမိုးကုတ်သားများကြောက်တူးကြောက်ရှာတကယ်သို့စာအုပ်ဆိုင်အသီးသီးတို့၌ရှာဖွေတူးဆွရှာခဲ့ရ၏မိတ်ဆွေအပေါင်းအသင်းအသီးသီးတို့ကိုအကူအညီတောင်း၍ရှာဖွေခဲ့ရ၏တလားကြော်ကန့်ကြာမှမိတ်ဆွေတယောက်တွေ့လာသည့်စာအုပ်ကိုရသည်နှင့်ပေးလာသောမိတ်ဆွေအားစကားများမပြောနိုင်ဘဲစာကိုရှေးဥစွာလှန်လှော့ဖတ်ကြည့်ပေးတင်ဆောင်မတပုတ်ဖြစ်လေသည်ရေးသူကသတို့ပေဆိုပေသည်ပါဇက်မှအမြုပ်တည်းသည်ထွက်မတတ်စိတ်ဆိုးသွားသည်ပြောမဆုံးနိုင်လောက်အောင်တဦးတည်းရေရွတ်မြည်တမ်းလျက်ရှိသည်ထို့နောက်ကအလွန်ဒေါကန်စွာနဲ့ကဲဒါလောက်နာမည်တူပေါ်ကျင်လာတော့ဘာသတို့တွေနေမျိုးတွေနဲ့မှပေးမနေတော့ဘူးဆိုးနေပဲပေးလိုက်တော့မယ်ဆိုပေဟုအတန်ကုန်អော်လိုက်ကဆိုပေဖြစ်လိုက်လေသည်ထိုချိန်မှစ၍လူပေလူတွေလေးဆိုးပေသည်စာလေးပါလေးလည်းရေးသည့်ဆိုးပေဖြစ်လာရလေသည်စာလေးပါလေးနည်းနည်းပါးပါးရေးသည့်ဆိုးပေအဖြစ်သို့ဆိုးပေရောက်လာရသောအခါစာပေသမားတို့နှင့်ပို၍ရင်းနှီးခင်မင်းချစ်ကျွမ်းဝင်ရမည်မှာမလွဲမသွေဆိုးပေရောက်ရလိမ့်မည်လမ်းကြောင်းပင်ဖြစ်ပေသည်သို့သောထိုစဉ်ကစာပေသမားတို့ကရိုးရိုးစာပေသမားများမဟုတ်ကြတိုင်းပြည်နှင့်အမျိုးကိုချစ်ကြသောစာသမားတွေကြီးဖြစ်ကြသည်သခင်ကိုယ်တော်မှိုင်းကြီးဆရာဒီတို့ဥပတ်ချိုကဘာကြီးပျက်စီးလူပြီလောကိုရေးသည့်မြမအလင်းဥချစ်မောင်ခစ်ကြီးကိုအတင်းပြောင်းမိဟုကြွေးကြော်သည့်ဆရာမျိုးမမောင်တို့မှအစပြု၍ထိုစဉ်ကစာသမားအများစုသို့မဟုတ်စာသမားအလုံးလိုလိုတို့သည်တိုင်းပြည်ကိုချစ်ရန်၎င်းအမျိုးသားချင်းစည်းလုံးညီညွတ်ရန်၎င်းအမြဲတစေနှိုးဆော်နေကြသောမော်တာဒိုင်နမိုနှင့်ဘက်ထရီအိုးအကြီးစားအသေးစားတွေကြီးဖြစ်နေကြသည်ထိုမော်တာများဒိုင်နမိုများဘက်ထရီအိုးများသည်ထိုခေတ်ကနိုင်ငံရေးလူမှုရေးလှုပ်ရှားမှုများအားလုံးလိုလိုတို့၏ပင်မအခြေခံများအားပေးလှုံ့ဆော်ရာဌာနများဖြစ်နေကြရသည်ဆိုပေကဲ့သို့သောဘာအခြေခံမှမရှိသေးသည့်ကောင်ပေလေးမျိုးထိုကဲ့သို့ကလေးမျိုးတို့အားမျိုးချစ်စိတ်ကိုလှုံ့ဆော်နှိုးဆွပေးရာအားဖြင့်တည်ထောင်ပေးရာနေရာမျိုးသို့ရောက်သွားသောအခါမိသည့်အရာများမပေးကြရသေးသည့်အဖြူရောင်ပေါ်သို့စာပေနဲ့ရောဆက်သည့်နိုင်ငံရေးအယောင်နဲ့လိမ့်ကြံတုတ်ဆိုးခြင်းခံရတဲ့ကဲ့သို့ဆွဲဝင်ခဲ့သည်ဆိုပေရောက်သွားခဲ့ရသောနေရာသည်ဂျာနယ်တိုက်တတိုက်ဖြစ်သည်ထိုဂျာနယ်တိုက်သည်ဥနုသခင်ဆိုးသခင်ဘတ်ဆွေကြီးသခင်ဘဟင်းဘိုလက်ရခေါ်သခင်လက်ဖေကျောင်းသားအာနာရှင်လက်ရွှေစသည့်ရဲရဲတောက်စာပေနဲ့အလုံသမားတို့စုပေါင်းစတဲ့ချသည့်နေရာဆိုပေအဖို့တကယ်လူစွမ်းဇက်လိုက်အစ်စ်များကိုကြည့်လျက်ယူကျင်သလိုယူနိုင်သောအခွင့်အရေးမျိုးရနိုင်ခဲ့သည်။သ
ထို့ကြောင့်စိတ်ရှိတိုင်းလဲယူနိုင်ခဲ့သည်ခြေနေတဲ့အချိန်ခါကလည်းဆိုးပေတို့ကဲ့သို့လူငယ်တယောက်အတွက်ကြိုက်သလိုအယူထနိုင်ခွင့်ရနိုင်သည့်အချိန်ခါမျိုးဖြစ်ပါသည်ထို့ကြောင့်ယူလဲယူခဲ့သည်ဆိုးပေ၏ရင်ထဲ၌ဝါရမျိုးစုံစာမျိုးစုံနိုင်ငံရေးလူသန်းကောင်းမျိုးစုံတို့ကိုစုပေါင်းဝင်ရောက်ကြကာသူတက်ငါလူရဲ့အနေရာယူနေကြ၏ထို့အခါဆိုးပေ၏ယုံကြည်ချက်သည်ဝါရဆွဲနှင့်အမိတက်၍မရဆိုးပေတက်ထားသောစာဆိုးပေသိထားသောခေါင်းဆောင်တို့သည်ဆိုးပေ၏အမသိစိတ်၌ဆွဲလန်းလျက်အိမ်မက်လိုပေါင်းဆက်ကြကာဆိုးပေ၏စင်စားတွေးတော်ညာနှင့်တွင်ပြန်၍ပေါ်ပေါက်လာကြသည်ထို့အခါဆိုးပေ၏ယုံကြည်ချက်နှင့်ဝါရတို့သည်မိသူများမကြဘူးမတွေးဘူးသောအသက်ဆန်းတွေဖြစ်လာကြသည်ကြည်ပါဘာသာရေးသာသနာရေးအတွက်ဆွတ်လွတ်လှူဒန်းလိုသူတစ်စုံတစ်ယောက်သည်ဘုရားကျောင်းကအတွင်တစ်စောင်းစရအစတီတို့ကိုဆောက်လုပ်လှူဒန်းအံထို့နောက်ထို့အဆောက်အဦးတို့အားမိမိပိုင်အိုးအိမ်တစ်ခုကဲ့သို့သို့မဟုတ်မိမိ၏အိုးအိမ်ခွဲတစ်ခုကဲ့သို့တတ်မှတ်သိသိ၍အသုံးပြုနေအံစင်စစ်ထိုသူသည်မိမိကိုယ်ကျိုးအသုံးပြုရန်အတွက်ဘုရားကျောင်းကံမြေဤနေရာကိုလိမ့်လေလှည့်ပြယူထားသူလှည့်ပတ်ခိုးယူထားသူပင်ဖြစ်၏ရှက်ဖွယ်လဲကောင်းလာ၏အပြစ်လဲကြီးလာ၏တဲ့ဆိုပေသည်နိုင်ငံရေးကိစ္စတို့၌လဲထိုဘာသာရေးအယူဆဖြင့်ရော့ဆက်သုံးပလိုက်လေသည်ဆိုပေ၏အဆိုအရလူတစ်စုံတစ်ယောက်သည်နိုင်ငံရေးနယ်ပယ်သို့ဝင်၍တိုင်းဘာသာအဆိုအရတို့ကိုဖြုတ်ချဖျက်ဆီးရ၌ပါဝင်ခွင့်ရလျက်လွတ်လပ်သောတိုင်းရင်းသားအမျိုးသားအစိုးရအဖွဲ့အစည်းတိစောက်ပေးရ၌လဲပါဝင်ခွင့်ရသူဖြစ်အံထို့နောက်ထိုမိမိပါဝင်တိစောက်ပေးခဲ့သည့်အမျိုးသားအစိုးရဖွဲ့၌မိမိကိုယ်တိုင်နေရာဝင်ရောက်ယူထားသည်လဲဖြစ်အံထိုသူသည်မိမိကိုယ်ကျိုးအသုံးပြုရန်အတွက်မိမိဘဝ၏ရည်ရည်ရာကိုတိုင်းပြည်နိုင်ငံ၏အခွင့်အရေးအတွင်မှလိမ့်လည်လှည့်ပြယူထားသူလက်ပတ်ခိုးယူထားသူပင်ဖြစ်၏ရှက်ဖွယ်လဲကောင်းလာ၏အပြစ်လဲကြီးလာ၏ဖះเจ้าကံမြေ၌ကျောင်းကံအတွက်ပါဟုဇေတသောဆောက်ပေးပြီးမိမိတို့၏ကိုယ်ပိုင်အိမ်အဖြစ်သွားရောက်နေထိုင်ကြသောဖះเจ้าကံမြေတို့ကိုဖြောင်းလိန်ယူထားသူတို့နှင့်ထတ်တူထက်မြအဆက်ကင်းမဲ့သူမျက်နှာပြောင်တိုက်သူများဟုဆို၏ဆိုပေ၏အဘော်ကိုဆိုပေ၏ပတ်ဝန်းကျင်နှင့်အဖော်တို့ကလက်မခံလိုကြပေဆိုပေသည်အယူသီးသူတယောက်မဟုတ်ကအုံနောက်သွ့ချောင်နေသူဖြစ်ရမည်ဟုဆိုကြ၏နိုင်ငံရေးသမားသည်အုတ်ချုပ်ရေးသမားအုတ်ဆိုးမည်အစိုးရမပြုတ်လုလို့မပြုတ်လုရဟုဆိုကဘာကြောင့်နိုင်ငံရေးလုံတော်ဟုပင်အချို့ကရဲ့ရဲ့ရောရောမေးကြ၏ဤမြတ်သည့်မေးရသူတို့ဝန်မူဆိုပေကထိုမေးလာသူတို့ထက်ပို၍ရဲ့ရဲ့ရောရောဖြေတတ်သည်ခမရအစိုးရဖြစ်ခြင်းလို့နိုင်ငံရေးလုတာလားစကရေကဝမ်းရွေးအလုပ်ကိုမျှော်ဝေပြီးတော့ကြေးစားစိတ်နဲ့လုတာဆိုရင်တော့ခမရရဲ့ဝါဒဆိုတာနိုင်မဲ့ဘက်ကိုနာနာဖက်ထားအယုံသွင်းပြီးနေရာရအောင်ယူကိုယ့်အောက်ကလူတွေကိုမလှန်နိုင်အောင်ထားဆရာသမားဆိုတဲ့လူတွေကိုအကုန်ကထုတ်တဲ့လူယုံမာတွေရဲ့လူယိုးလမ်းစဉ်လမ်းကြောင်းတိုင်းနိုင်ငံရေးဖာတဲ့နိုင်ငံရေးပြန်ပေးတဲ့မြတ်လှုပ်ရှားဖို့ရည်ရွယ်ထားနေတဲ့လူတယောက်ဆိုရင်တော့ကျွန်တော်နဲ့ဘာစကားပြောနေဖို့လိုတော့မှလဲဟုတွေ့တတ်ဤစာအုပ်မျိုးစုံတို့ဤသွေးထိုးမြောက်ပွင့်ထားခြင်းကိုအရင်ရအောင်ခံယူနေရပြီးသောဆိုပေကစူးစူးထက်ထက်မျက်လုံးမျိုးနဲ့ကြည့်၍ဤလိုသကလုံးမျိုးပြော့ချလိုက်ပြီဆိုရင်ကြံတစ်ဖက်လူသည်မိမိဘက်မှပိုင်တိုင်းစိတ်ချရမှုအသိမရှိလေပဲမလှုပ်လိုက်လေနဲ့လှုပ်လို့ရှားချလုံးမိသည်နဲ့မိမိသာလင်ဦးဦးဖျားဖျားခံလိုက်ရဖို့အတွက်စိတ်ချရလေသည်ထို့သောမဟုတ်ဘဲငြိမ်ငြိမ်သက်သက်ရှောင်ထွက်သွားလင်လေကြံလူတို့ကိုစိုးပေကစကားဆက်တတ်သည်လူတွေကကိုယ့်ဘက်ကိုဆွဲပြီးတော့တွေးတတ်ကြတယ်ဗျနိုင်ငံရေးလှုပ်တဲ့လူတိုင်းဟာကိုယ်ကိုယ်တိုင်တက်ပြီးတော့အစိုးရမလုပ်ဖဲနဲ့တခြားသူတွေတက်ပြီးအုပ်ချုပ်ရင်တိုင်းပြည်ဒုက္ခရောက်မှဆိုးလို့ဒါကြောင့်ငါတို့ကိုယ်တိုင်တက်ပြီးတော့အစိုးရလုံနေကြရပါတယ်လို့ဆိုကြတယ်အင်မတန်မှပဲရှိစရာကောင်းတယ်ဟေးလှုပ်ချင်တဲ့ကောင်တွေတက်ပြီးတော့အစိုးရလုံပြသန်းတို့ကအများတန်းတိုင်းသူပြည်သားဘက်ကနေနေမယ်တို့ငတ်အောင်မွေးအောင်အုပ်ချုပ်ကြတဲ့အစိုးရတိုင်းရိုးရိုးစန့်ကျင်ပြီးတော့ဖြုတ်လို့မရရင်သဘုံထပြီးတော့ဖြုတ်ချမယ်တို့လည်းဘယ်တော့မှအစိုးရမလုပ်ဘူးဆိုတဲ့နိုင်ငံရေးသမားတယောက်တမိကြီးမှပေါ်မလာတာကျွန်တော်တို့လူမျိုးကဘလောက်ပဲအချောင်သမားလှုပ်ကျင်ရနေတယ်ဆိုတာထင်ရှားနေတာပဲဗျာတော်တော်လေးနာမည်ထွက်ပြီးတဲ့နိုင်ငံရေးသမားတွေနဲ့ခင်ဗျားတို့စကားပြောကြည့်သံသူတို့လေတံတွေကလွတ်လပ်ပြီးတော့အာဏာရလို့ရှိရင်သူတို့ကိုယ်တိုင်အစိုးရတဲ့မှာမရှိဘဲနဲ့တခြားသူတွေကအစိုးရတက်လို့ကြတော့မယ်ဆိုရင်ချက်ချင်းပဲတိုင်းပြည်ကြီးကတန်ခါစင်မှာပြောင်းမှာဆိုလို့
တိုင်းပြည်ကိုသနာတာနဲ့အာဏာပါနာသူတို့ကပဲအစိုးရဝင်လောက်ကြရတော့မယ်ပုံမျိုးဗျဒီကောင်မလေးချောချောလေးငါမယူရင်တော့ဒုက္ခရောက်ချေရဲ့ဆိုပြီးကောင်မလေးကိုသနာလွန်းလို့အာဏာပါနာနဲ့အတင်းကျပ်ယူလိုက်ရတယ်ဆိုတာဒါမျိုးပေါ့ဗျာကျွန်တော်ထင်တယ်ဗျနောက်တစ်ခေတ်ဆိုရင်တော့အကယ်လို့များကျွန်တော်တို့တွေကသူ့ကျွန်ဖြစ်ကလွတ်ပြီးတော့ကိုယ်နိုင်ငံကိုယ်အစိုးရများဖြစ်ရမယ်ဆိုရင်တော့ဒီတိုင်းပြည်အုပ်ချုပ်တဲ့အစိုးရလိုကိုနိုင်ငံရေးသမားဆိုတဲ့လူတွေကအရှက်အကြောင်မရှိတဲ့နီးဖြစ်တဲ့နီးနဲ့လူရဲ့နေကြမှာပဲဗျလက်ကနေကိုပေါပေါဆုပ်ကြီးပြစ်ချလိုက်သလိုဝုံဝုံပြုံပြုံကိုဖြစ်နေကြမှာပဲအဲ့ဒီနောက်တို့ပဲအစိုးရတို့ပဲနိုင်ငံရေးသမားတခြားတို့နဲ့ပြိုင်ပွဲဘာကောင်ဘာအဖွဲ့မှမပေါ်ရဘူးဆိုတာတွေတောင်ဖြစ်ချင်းဖြစ်လာကြအောင်မှာဗျကျွန်တော်တို့သင်တန်းတွေထဲမှာတော့ကွန်မြူနစ်ဆိုရှယ်လစ်နိုင်ငံတွေမှာအဲ့ဒီတိုင်းပဲပြုလုပ်ကြတယ်လို့သိရတယ်ဗျကွန်မြူနစ်ဆိုရှယ်လစ်နိုင်ငံတွေဖို့တော့အဲ့ဒါကောင်းခြင်းလက္ခဏာတည်းကဖြစ်ရင်ဖြစ်နိုင်မှာပေါ့ဗျာကွန်မြူနစ်ဆိုရှယ်လစ်လမ်းကြောင်းတွေကသူဖီးနေတဲ့နိုင်ငံတစ်ခုဆိုရင်တော့အဲ့ဒီလက္ခဏာကတော့တပ်ဥစားပိုင်းဘရင်စနစ်ကိုအသွင်သစ်တစ်မျိုးနဲ့ပြန်လည်ဆန်းသစ်လာခြင်းတစ်မျိုးပေါ့ဒီနေရာမှာကျွန်တော်ကတော့ဗျာကျွန်တော်တို့အသင်တန်းဆရာတွေနဲ့တောင်မပြေလည်ခြင်းမအောင်ဆိုပေနိုင်စန့်ကျင်ဘက်သဘောတရားနဲ့ဖြစ်ရလုံးစုံတို့ရောဝင်ပေါင်းဆက်လျက်ရှိနေသည်ဟုထင်ရသည်သူ၏ရုပ်သင်တစ်ခုလုံးကလည်းတကယ်ပင်စန့်ကျင်ဘက်တို့နဲ့ပေါင်းဆက်တီထောင်ထားသလိုမြင်ကြရသည်သူ့ကိုကြည့်လျင်နိုင်ငံသားဆန်သည်သူ၏အနေထိုင်ကအလွန်ပင်ဗမာပီသသည်သူ၏အဝတ်ပုံဟန်တို့ကအလွန်လဲခစ်ဆန်၍အလွန်လဲနိုင်ငံသားဆန်သည်ထိုအဝတ်တို့၏အထက်အဆတို့ကအလုံးအညာရဲ့မြန်မာရဲ့ဖြစ်ညာကြီးများဖြစ်ကြသည်သူသည်အလွန်ရင်ကျစ်၍ကျင်နာသနာတတ်သည်သို့သောအလွန်ရက်ဆက်သောအပြုမူတွေကိုလည်းပြုတတ်သည်တခါကဆိုးပေသည်အလွန်ခွေးချစ်တတ်ခဲ့ဘူးသည်ထင်းသလိုတေးပေးနေသောဆိုးပေဖို့သူချစ်သောခွေးနဲ့သူ့အတွက်နေထိုင်စရာမရှိဖြစ်ခဲ့ရသည်သူသည်ခွေးအတွက်အမျက်စိတ်မကောင်းဖြစ်သည်သူ့အဖို့မိမိကိုရစ်ထက်ခွေးစားရန်ခွေးအိပ်ရန်အတွက်ပို၍စိုးရိမ်ကြီးခဲ့ရသည်အလိုက်သိတတ်သူကလည်းဖြစ်ရကားမိတ်ဆွေအပေါင်းအသင်းတို့အိမ်၌အဲ့ဒီတိုင်ခွေးနဲ့အတူခွေးကိုသာထားသင့်သည့်နေရာမျိုး၌အိမ်ရှင်မသိအောင်သူပါသွားရောက်အိတ်လေးရှိတတ်သည်တခုသောရသက်တပတ်နှစ်ခုကနိုင်မူသူရောခွေရောငတ်ကြသည်သူကစားစရာဝယ်နိုင်ရင်ခွေကိုသာကြွေးသည်သူကမစားကိုရွှေခွေကလည်းစိုးပေစားသည်ကိုမမြင်ရင်သူလည်းမစားစိုးပေမျက်နာကိုကြည့်၍အိုင်အိုင်မီလျက်ဟောင်ပြတတ်သည်ပြီးတော့စားပွဲတို့ကိုစားကျင်သည့်မျက်လုံးရွေးကြီးနဲ့လည်းမကြမကြစောင့်ဆောင်ကြည့်တတ်သည်သည်ထို့ကြောင့်စားကျင်ဟန်ဆောင်၍ဆိုးပေကခွေးကိုကြွေလင်ခွေးကလည်းစားကျင်ဟန်ဆောင်၍မစားဘဲနေသည်ဆိုးပေသည်ဤခွေးကိုကြည့်လျက်ထိကြိုက်ခံစားရသည်တနာကျင်နာချစ်ခင်ရသည်တနေ့တွင်မူဆိုးပေတို့ဝင်ငွေရလာသဖြင့်ဖြိုးလာကြသည်ဆိုးပေသည်ထိုနေ့ဖို့စားပွဲတောက်ဖွဲအပြည့်စုံဖြင့်ခွေးနှင့်လျှောက်လဲရသည်ခွေးဝင်နိုင်သွားနိုင်သောဂျီနူးသားရပွဲနေရာအလုံးကိုခွေးနှင့်လျှောက်လဲရသည်သူစဉ်ကပန်းကြံစားသောနေရာအမျိုးမျိုးတို့၌ခွေးမဝင်ရဟုသောစာတမ်းများချိတ်ဆွဲထားကြသည်နောက်ဆုံးနိုင်မူဆိုးပေသည်ရွှေတဂုံဘုရားကြီး၏သွေးစည်းကံဘက်မြောက်ဖက်ဆောင်းနှန်းနှင့်အနောက်ဖက်ဆောင်းနှန်းရှိဂျိုင်ကြီးထဲသို့ဆင်းသည်ထိုဂျိုင်ကြီးထဲ၌ဆိုးပေနှင့်ခွေးတို့လူးလှိမ့်အိတ်ကြသည်ချစ်စနိုးမြူးတူးပျော်ရွှင်ကြသည်အလွန်သာယာသည့်နေဝင်ရိုးရီချိန်သို့ရောက်ကြသောအခါဆိုးပေကခွေးကိုလက်နှစ်ဖက်နှင့်မြှောက်ယူ၍ဝမ်းနဲ့ပန်းနဲ့ပြောသည်ကြားဖို့ရဲ့မင်းနဲ့ငါနဲ့ဘဝချင်းလဲဆက်ဆက်လို့မရအတူနေအတူသွားလို့လည်းမဖြစ်ဘူးကွမင်းနဲ့ငါဒီလောကမှာရှိနေကြရင်လဲတယောက်နဲ့တယောက်ကမခွဲနိုင်မခွာနိုင်နဲ့ဒီတော့ဟာဒီလောကမှာမင်းရင်လဲမရှိမှငါရင်လဲမရှိမှတို့နှစ်ယောက်လုံးဒုက္ခအေးကြရမှာပါလားကွာဆိုးပေကလူချင်းချင်းပြောသလိုတကယ်ပင်ဝမ်းနဲ့ပန်းနဲ့ပြော၏ကြဘူကဟောဟဲဟောဟဲမြည်လျက်ရှာကိုထုတ်ထားရမှဆိုးပေဤမျက်နာကိုသေးသေးချာချာကြည့်နေကတစ်ချက်တစ်ချက်ကြီးစေသလိုဟောင်း၏မင်းကတော့ဘာမှသိမှာမဟုတ်ပါဘူးကွာငါကတော့တကယ်ဟိုပဲစိတ်ထဲကထိခိုက်ပြီးပြောနေရတာကြဘူကဟောင်းပြန်၏ဆိုးပေသည်ကြဘူကိုဆွဲပွေကပခုံးပေါ်သို့တင်လျက်ဖက်ထား၏ငါကွာတကူကောင်းပြောတာတော့မဟုတ်ပါဘူးလောကကြီးမှာမင်းကြံနေရခဲ့လို့လဲအကျိုးဖြစ်မှာမဟုတ်ပါဘူး။ငါကြံနေခဲ့ရင်တော့မင်းကြံနေခဲ့တာနဲ့စာရင်တော့တာမှာပေါ့ကွာ။
ရန်နေခဲ့အကျိုးနောက်လဲငါကြိုးစားပြီးတော့နေပါမယ်ငါမင်းကိုတစ္ဆာဖောက်ပြီးတော့ဂရီမပြတ်ပါဘူးနော်ဆိုပေအတန်ဒီဘလုံးပထွေမသိမကွက်အတန်တွေဖြစ်လာ၏ထို့နောက်ရှိုက်ငင်နေ၏ရဖို့ကမြည်သို့အသိရှိသည်မသိဆိုပေပခုံးပေါ်မှနောက်သို့ယုံငါဆိုပေပခုံးပေါ်သို့ထောင်လျက်ဆိုပေမျက်နာကိုတိဥတရရက်ပြီဆိုပေသည်ရဖို့မျက်နာကိုတစ်ချက်ကြည့်ကပြန်၍ဖက်၏ထို့နောက်အိယာမမောင်းချတာကိုဖျောက်ခနဲ့မြည်အောင်ဖွင့်လိုက်ပြီးလင်ရဖို့နှလုံးသားနေရာရှစ်လက်နဲ့မနီးမဝေးရှိရာသို့တစ်ချက်ထဲထိုးဆိုင်လိုက်လေသည်ရဖို့သည်တစ်ချက်မျှသာအော်နိုင်၏ထို့နောက်မအော်ပဲညှဉ်းညူပြူနေသည်ဆိုပေသည်အတော်လေးကြာအောင်ဖတ်ထားပြီးမှရဖို့ကိုမြည်သို့အသာချ၏ရဖို့ကမသေးသည်ငါမင်းကိုနာအောင်မလုပ်ရပါဘူးကွာဒါပေမဲ့ဆိုပေသည်ဆိုနှင်းလျက်အတန်တိန်ဝင်သွား၏ထို့နောက်ကြားဖို့ဤပါဇက်ထဲသို့သူဤလက်ကိုထိုးသွင်း၏မင်းကိုနာကျင်အောင်လုပ်မိတဲ့အတွက်ငါလက်ကိုမင်းကျင်းနောက်အောင်ကိုက်သွားသမှာလားကွာကြားဖို့ဤပါဇက်သည်ပြဲလျက်ကြားဖို့ဤပါဇက်မှသူ၏များယိုစီးနေလျက်သို့သောကြားဖို့သည်ပါဇက်ထဲသို့ရောက်နေသည့်ဆိုပေဤလက်ကိုလုံးဝမကိုက်ရှာပါမကိုက်နိုင်၍ပေလားတခင့်လမ်းမှတိ၍ပေလားဆိုပေခွဲကြမရနိုင်တော့လဲကြားဖို့ကမကြိုက်သည်မှာအမှန်ပဲဖြစ်သည်ကြိုက်စမ်းပါကွာငါလက်ကိုမင်းနာသလိုနာအောင်ကတ်လိုက်စမ်းပါမင်းခံနေရတဲ့အနာသက်တောင်ကတ်လိုက်စမ်းပါဟုဆိုပေကမျက်ရည်လည်ရွနဲ့ပြောနေတော့လဲကြားဖို့သည်အသက်ရှူပြင်းသွားနဲ့ဟားစိဟားစိဖြစ်နေသည့်ပါဇက်ကိုပင်အခြားဘက်သို့လွှဲဖယ်ထားခဲ့သည်ဆိုပေသည်ကြားဖို့ကိုစောင့်ကြည့်နေခဲ့၏ကြဘူအနှဲငယ်ငြိမ်သွားသဖြင့်ကြဘူဟုခေါ်ကြည့်၏ကြဘူကမျက်လုံးပွင့်လာသည်ထို့နောက်အမိလေးလှုပ်လာသည်ထို့နောက်ဆန့်ငင်ဆန့်ငင်ဖြစ်လျက်ငြိမ်သက်သွားတော်သည်ကြဘူသည်ဆိုပေ၏ခေါ်တန်းကိုမကြားနိုင်တော့ချေဆိုပေသည်ကြဘူကို나이ဝက်ခန့်စောင့်ကြည့်နေခဲ့ရသည်ထို့နောက်나이ဝက်ခန့်ငိုသည်ထို့နောက်ထိုနေရာ၌ပင်သစ်ပင်ချုံမင်းတို့ကိုချိုးလျက်ရဖို့ကိုဖုံးအုပ်သည်ထိုညသည်လာပြေကျော်သုံးရက်ညဖြစ်လေသည်ဆိုပေသည်ထိုညတညာလုံးဂျိုင်းကြီးသက်ရှိရဖို့အနီး၌ပင်မြက်ခင်းပေါ်တွင်ပက်လက်လှန်လျက်ဝင်းဝင်းပနေသောဖိုးလာမင်းကြီးကိုကြည့်ကငငယ်ကကြားဘူးခဲ့သည့်ပုံမြင်ကိုသတိရနေသည်ငငယ်ကကြားခဲ့ဘူးသည့်ပုံမြင်၌ငပုတ်ဆိုသောခွေးကြီးကဖိုးလာကြီးကိုခုံခုံဖမ်းသဖြင့်လာငပုတ်ဖန်းသည်ဟုခေါ်သည်ငပုတ်ပဇက်ထဲမှထွက်လာရသောဖိုးလာမင်းကြီး၌ဒဏ်ရာတန်ချက်တွေကိုနနှင်းနဲ့လိမ့်ထွက်လာရသောကြောင့်လာငပုတ်ဖန်းရာမှထွက်လာသောဖိုးလာကြီးသည်နနှင်းရောင်တို့နှင့်ဝါးထိန်နေရသည်ဟုသောစကားတို့ဖြစ်၏ရဖို့ရာမင်းကငပုတ်ဖြစ်ပြီးတော့ငါကဖိုးလာပဲဖြစ်လိုက်ပြရသည်တော်လားကွာအခုတော့တညာလုံးမျက်ရည်ရွှဲသားနဲ့လာရောင်အောင်နှင်းတဲ့တွင်မိုးလင်းခဲ့သောဆိုပေသည်နာနယ်စောသော၌တငယ်ချင်းများရှိရာသို့သွားကာတူးစရာဆွစရာတို့ကိုယူ၏ထို့နောက်ကြားဖို့ရှိရာသို့ပြန်လာလျက်ကျင်းနဲ့နဲ့တူး၍ကြားဖို့ရဲ့အတုပကိုမြုပ်နှံမှုကိုပြု၏ဆိုပေ၏ဤအကြောင်းအဖြစ်တို့ကိုသိသောသူတငယ်ချင်းတို့ကဆိုပေကိုစိတ်တမျိုးချုပ်ရင်းနေသူဟုပြောသမှတ်ပြုကြသည်မိသူကမိသူပြောကြသည်ဖြစ်စေဆိုပေသည်ဤသို့သောစန့်ကျင်မှုအစွန်းနှစ်ဖက်တို့နှင့်ပေါင်းစည်းမိနေသောအတွေ့အခေါ်အသင်္ဒရန်ရှိသူတယောက်ဖြစ်ခဲ့သည်ထို့ကြောင့်သူတွင်အကျဉ်းသာဆုံးနှင့်အရက်ဆက်ဆုံးအရင်ကြီးဆုံးနှင့်အရိုင်းပြဆုံးအပြော့ညံ့ဆုံးနှင့်ရံညိုအထက်တက်ဆုံးခွင့်လွတ်တက်ဆုံးစသည့်စန့်ကျင်မှုသဘောတရားများရှိနေရသည်ထို့စန့်ကျင်မှုသဘောတရားတို့သည်သူ၏အတွေ့အခေါ်ကိုပါထင်ဟပ်လာကြလျက်သူတွင်ထူးဆန်းသောမြင်သည့်တတ်မှုတို့ကိုပေါ်လာသည်ဟုဆိုနိုင်ပါသည်ဤတွင်သူပေါင်းသင်းနှင့်ရောင်းရင်းတို့ကသူကိုခွင့်လွှတ်ထားရသည်သူပြောသမျှစကားတို့ကိုရည်စရာဖြစ်နေတာနားထောင်ရသည်ကြည်ပါသူကဆိုသည်ကဘာပေါ်တွင်လူသားများတာရှည်တည်တတ်နိုင်ရဲ့အတွက်ကဘာစစ်ကြီးကမကြမကြာဖြစ်ပွားပေးရမည်တဲ့လူကအစမတန်တိုးလာ၍စားဝတ်နေရဲ့အတွက်လူတို့ဖန်တီးမှုကမတိုးတက်နိုင်သောအခါကဘာတွင်ရှိသည့်ထွက်နေသေးသမျှစားနပ်ရိက္ခာနှင့်လုံလောက်နိုင်စေရန်လူပိုတွေတည်ပေးကြဖို့ရအတွက်သဘာဝဤနေရာမှတရားက
ကဘာစစ်ကြီးကိုဖြစ်ပွားပေးရပါသည်တဲ့သူတွင်ဤကဲ့သို့သောဦးကြောင်းကြောင်းအယူဆအတွေးခေါ်တမျိုးရှိနေသည်ဖြစ်ရာယခုလဲသူ၏အဘိဓမ္မာအစိုးရဟုသည်တိုင်းသူပြည်သားတို့ကိုဤမြလောက်ပို့လောက်ကြပို့လောက်ကြထိုမြလောက်လျှော့ယူကြလျှော့ယူကြဟုခံခွဲပေးစေသောစေနေတွန့်တော်သူဖြစ်ကြရလဲနိုင်ငံရေးသမားဟုသည်တိုင်းပြည်မှာလူတွေပင်ပန်းကုန်ပြီဤမြသာပြုလုပ်နိုင်ပြီတိုင်းပြည်မှာလူတွေမလောက်သေးပါထိုမြအထိတို့ပေးဖို့ဆောင်ရွက်ပေးပါဦးဟုပြည်သူတို့နဲ့ပူးပေါင်းကအမြဲတောင်းရန်အရေးဆိုသူဖြစ်ကြရပါ၏တဲ့ထို့ကြောင့်အစိုးရသည်ပေးနေရသူနိုင်ငံရေးသမားသည်တောင်းနေရသူတွေးခေါ်မျှော်ကြည့်သည့်ဘက်ကအချင်းချင်းတွင်၎င်းပြုလုပ်ဆောင်ရွက်မှတ်ရသည့်လုပ်ငန်းအချင်းချင်း၌၎င်းအမြဲတစ်ဖက်စီတွင်ရပ်တည်နေကြရလျက်မျက်နှာချင်းဆိုင်အားချင်းပြိုင်နေရသူများဖြစ်သည်ထို့ကြောင့်လူတစ်ဦးတစ်ယောက်သည်တစ်ချိန်နဲ့တစ်ချိန်နဲ့တွင်နိုင်ငံရေးသမားရောအစိုးရပါဘယ်ခါမှမဖြစ်နိုင်မဖြစ်နိုင်တာကိုအတင်းဖြစ်လိုက်ကြမည်ဆိုလင်လဲမမှန်ကန်နိုင်လူတစ်ယောက်သည်တစ်ချိန်နဲ့တွင်ရောင်းသူနဲ့ဝယ်သူနှစ်ဦးစလုံးဖြစ်နေပါကရောင်းသူအဖြစ်နဲ့ရက်ဒီလင်ဝယ်သူအတွက်နှစ်နာစီလဲဝယ်သူအဖြစ်ရက်ဒီလင်ရောင်းသူဘက်မှနှစ်နာစီရန်ပြုစကဲ့သို့ထတ်တူထက်မြဖြစ်မိထို့ကြောင့်နိုင်ငံရေးသမားသည်နိုင်ငံရေးသမားသာဆက်၍ပြုလုပ်ရမည်မလုပ်လင်တိုင်းသူပြည်သားလုပ်ပါနိုင်ငံရေးသမားတစ်စုံတစ်ယောက်ကအစိုးရပြုလုပ်နေခြင်းသည်တိုင်းသူပြည်သား၏အလိုကိုပြန်၍ဆန့်ကျင်ရန်ဗက်ပြောင်းသွားခြင်းသာဖြစ်သည်ဟုဆိုပေကယူဆသည်ဤသို့ဖြင့်ငတိငပေဆိုးပေသည်စာပေနယ်တွင်သို့ရောက်ပြီးနောက်စာနယ်စင်းနယ်ပယ်တွင်ဩဇာကြီးလာသည့်နိုင်ငံရေးသမားတို့၏ခိုင်းဘက်ဘဝမှအခိုင်ခံရင်ခံရင်နိုင်ငံရေးလုပ်ငန်းတို့ကိုဆောင်ရွက်ပေးရသူဖြစ်လာကနောက်ဆုံးတွင်နိုင်ငံရေးအဖွဲ့တစ်ခုတွင်ပါဝင်သောတပုံဘဝသို့ရောက်လာခဲ့ရသည်သူတပုံဘဝသို့ရောက်ခဲ့ပြီးသည့်နှင့်အထက်ပါအယူဆတို့ကိုဆိုးပေကကြွေးကြော်ကြေညာလာခဲ့သည်ဆိုးပေတို့သဘုံဖြစ်သည့်အချိန်သည်အင်္ဂလိပ်လက်ထက်၌ဖြစ်သည်ထိုစဉ်ကဆိုးပေတို့အဖွဲ့သည်နှစ်ချမ်းကွဲရန်အတွက်အပ်သွားခဲ့ရသည်တစ်ချမ်းသည်အင်္ဂလိပ်အစိုးရတို့၏ဖမ်းဆီးခြင်းကိုခံနေရသည့်အပိုင်းဖြစ်သည်ယန်းတစ်ချမ်းသည်အင်္ဂလိပ်အစိုးရတို့၏လက်အောက်မှနိုင်ငံခြားသို့အရောက်ထွက်ပြေးကြရသည့်အပိုင်းဖြစ်သည်အချိန်သည်ကမ္ဘာစစ်ကြီးဖြစ်ပွားနေခဲ့ရမှတစ်ကမ္ဘာလုံးသို့ပြန့်နှံ့တော်မူဇဲဇဲအချိန်ဖြစ်သည်ထိုချိန်၌ငချွတ်မြသာဖြစ်သောဆိုးပေကချစ်ခင်လေးစားခဲ့သည့်ဆိုးပေတို့ကအရေးအခြေတကြီးကြီးဖြင့်အခိုင်းစေခံရန်အသင့်ဆောင်မျှော်နေရသောဆိုးပေတို့အဖွဲ့မှဆိုးပေတို့၏ခေါင်းဆောင်သခင်ဆိုးသည်ထောင်ထဲသို့ရောက်နေသည်စစ်မီးနီးလာသည်ဖြင့်တိုင်းပြည်ကိုနိုင်နိုင်ခိုင်ခိုင်အုပ်ချုပ်ထားရန်အတွက်မြန်မာတိုင်းသူပြည်သားတို့ကိုအစိုးရလုပ်အုပ်ချုပ်နေကြသောအင်္ဂလိပ်တို့ကအပြင်တွင်မိမြဖိနှိပ်နေသည်ကြီးကြီးကျယ်ကျယ်ပြုထားသည်ကြိမ်မောင်းချင်းချောက်လျက်ရှိသည်လူတွေကိုအပြုံလိုက်အပြုံလိုက်ဖမ်းနေသည်စသည်တို့ကိုအကျဉ်းသားဖြစ်နေသည့်သခင်ဆိုးတို့ကမကြားမသိမမြင်နိုင်ခဲ့သခင်ဆိုးတို့သည်အပြင်၌ရှိနေသောခိုင်းဘက်တစုတို့ကထောင်မှုထောင်ပိုင်းနဲ့အောက်လက်အရာရှိတို့ကိုနီးအမျိုးမျိုးနဲ့ချင်းကပ်လိမ့်လည်ရကာခိုးဝှက်ပေးပို့သောကမ္ဘာသတင်းများကွန်မြူနစ်စာအုပ်ကြီးများစသည်တို့ကိုဖတ်ရှုလေ့လာကြရင်အင်္ဂလိပ်တို့ကဆိုဗီယက်ရုရှားနဲ့မဟာမိတ်နိုင်ငံကြီးများပြုလုပ်လိုက်သောအခါအမိမဖော်သေးသောဘော်ရှိဗစ်များဖြစ်ကြသည့်ငါတို့ကလည်းအင်္ဂလိပ်တို့နဲ့ယာယီမဟာမိတ်ပြုကြရမည်အင်္ဂလိပ်နဲ့လက်တွဲလျက်ငါတို့ဗမာဘော်ရှိဗစ်များသည်လည်းနေချက်ကျူးကျော်လာမည်ဖက်စစ်ဝင်ရိုးတန်းနိုင်ငံဂျာမနီအီတလီနဲ့ဂျပန်တို့ကိုနိုင်ငံရေးအရာ၎င်းစစ်ရေးအရာ၎င်းခုခံတိုက်ခိုက်ရန်အသင့်ပြင်ဆင်ကြရမည်ဟုဆုံးဖြတ်လိုက်ကြသည်ထို့အချိန်ကသခင်ဆိုးကြီးသည်မိမိကိုယ်တိုင်ကျူးကျော်အုပ်စိုးထားသည့်အင်္ဂလိပ်ဆိုရာဤအကျဉ်းသားအဖြစ်ခံယူနေရသည်ကိုပင်မမှုတော့ပေမှုစရာလည်းမလိုပါထိုချိန်ကသခင်ဆိုးကြီးသည်ထောင်ထဲ၌တစ်နေ့သုံးရက်ဖို့စားနေရပါသည်ဘီအစင်တန်းရသောနိုင်ငံရေးသမားတစ်ယောက်သည်အင်္ဂလိပ်တို့၏ထောင်ထဲတွင်မိလာအညစ်ကြေးနေတကားနေရာတန်ရှင်းလှဲသူစီရန်အတွက်ထောင်ရအလုံသမားတစ်ယောက်နေ့စဉ်ပို့ပေးပါသည်အဝတ်လျှော်ဖို့ပေးရန်နဲ့အိယာကရင်ပြင်ဆင်ပေးရန်ဖြည့်ခိုင်းစီရန်ထောင်ကျအလုံသမားတယောက်နေ့စဉ်ပို့ပေးပါသည်။သမင်းဟင်းချက်ပြုတ်စီရန်အတွက်ထောင်ကျအလုံသမားတယောက်ပို့ပေးပါသည်။ထိုသုံးယောက်သောအလုံသမားတို့သည်ဒီစင်တန်းရှိထောင်ကျတို့အတွက်ရရှိသောအလုံသမားတို့ဖြစ်ပါသည်။နာနဲ့အိယာမနိုးသည်နဲ့မိဖို့ဆောင်သို့ရောက်ရှိသည်နဲ့
အလုံသမားကအသင့်ကြိုပေးထားသည့်ရေနွေးနဲ့မိမိတို့ကြိုက်နှစ်သက်ရာဟော့လစ်အိုဗာတင်ကော်ဖီလက်ဖက်ရည်တို့ကိုကိုယ်တိုင်ဖြော်လိုကလည်းဖြော်နိုင်ပါသည်ဖြော်ရန်စေခိုင်းလိုကလည်းစေခိုင်းနိုင်ပါသည်ပေါမုတ်ထောပတ်တို့နဲ့ကြက်ဥတို့ကိုလည်းမိမိကြိုက်နှစ်သက်သလိုပြုလုပ်ပေးရန်စေခိုင်းနိုင်ပါသည်ပေါမုတ်ကြက်ဥမစားလိုပါကမုံစုံပါသောမုံတစ်တာကိုလည်းဝယ်ထား၍မနေ့တိုင်းစားနိုင်ရပါသည်အလုံသမားတို့ကိုပြောကြားခိုင်းစေထားပြီးနောက်သဘုတ်တာဆက်ပြမွေစသည်တို့နဲ့မျက်နာသစ်ပြီးလင်မျက်နှာတုပ်ဘွားကြီးကိုလယ်ပင်ပတ်လျက်စားတော့ခန်းသို့အသင်သွားထိုင်၍လဲစားနိုင်ပါသည်ထို့သောနန်းနဲ့လက်ဖက်ရည်တောက်နေစဉ်ပတ်လည်၌ဈေးဝယ်ပေးမဲ့သူရောက်လာပါလိမ့်မည်ထောင်ထဲတွင်ဘီအဆင့်ဖြင့်နေရသူတို့ကိုစု၍ထားလေရှိရာ၃ယောက်၅ယောက်တော်လကောင်းထို့ထက်များ၍တော်လကောင်းရှိတတ်ကြပါသည်ထို့သူတို့သည်တနေ့သုံးရက်ရနိုင်သည်ဖြစ်ရာအကယ်၍အတူနေ9ယောက်ရှိခဲ့သောထိုနေ့အတွက်နန်းနဲ့စာနဲ့ညသာစာရန်15ရက်ဖို့ဝယ်ရပါသည်ထိုငွေကိုခြံထားစုထားခြင်းမပြုရပါအကုန်သုံးရပါသည်ထိုသင်ကဝတ်သားတပိဒါသည်တကြက်9မှတ်ဖြစ်၍အမဲသားတပိဒါလျှင်6မူး3မှတ်မျှသာဖြစ်သည်အိုဘာတင်တပူးလျှင်9မှတ်ဟော့လစ်တပူးလျှင်တကြက်ခွဲကံနှုတ်စီတပူး6မူးတရားတပိဒါ3မှတ်ဝမ်ဘဲဥတပည့်3လုံးကြက်ဥတပိဒါ9မှတ်တရက်ခွဲစီတပိဒါ6မှု3မှတ်အကောင်းဆုံးစံတင်းလင်5ချက်6ချက်မျှသာပေးရရာထိုလူ9ယောက်တို့သည်ငွေ15ချက်ဖို့ကိုအတော်ကျိုးကျိုးစားစားဖြင့်ဘာဝယ်ရရင်ကောက်မလဲဟုတွေးတွေတော်တော်နဲ့ဈေးဘူးမှာယူနေကြရပါသည်ထို့ပြင်ကြက်တောင်ရိုက်ကစားမှုချင်းလုံးခတ်မှုတို့ကိုလည်းပြုနိုင်ရသည်ကြက်တောင်ရိုက်ရန်အတွက်ဖနှက်နဲ့ဘောင်းမီတို့ဝတ်စုံကိုလည်းထောင်ကဝယ်ပေးရပါသည်စိုးပေကိုတိုင်းလဲဗမာပြည်သို့စစ်မီးတောက်ရောက်လူလူအချိန်၌ဤဘီအစ်စ်နယ်ပင်မြောင်းမြထောင်၌နေခဲ့ရပါသည်သည်ထောင်သို့ရောက်မှပင်အပြင်တွင်အိပ်ပြက်ပင်ပန်းခဲ့ရသည်မြအစာရည်သာမဝခဲ့သည်မြထောင်ထဲသို့ရောက်မှတဝါစားတဝါနာကလူရောစိတ်ပါအားလက်ခွင့်ရခဲ့လျက်ဒလလင်ကိုအလေးချိန်၅ပေါင်ခန့်တိုးနေရပါသည်ထို့ကြောင့်အလေးချိန်လျှော့ရန်ခေါက်တုံခေါက်ပြန်နေစဉ်ပြေးနေရသောဟူ၏ဆိုပေတလ၅ပေါင်ကတိုးနေရသည်မှလည်းမထူးဆန်းလားဆိုပေတို့အဖော်တွေ20မြနဲ့တပြော်တပါးကြီးရှိနေကြရာတနေ့တနေ့လင်း60ဒီဟူသောငွေကိုစားသုံးပြစ်နိုင်ရန်ဈေးစင်းရမာရဲ့အတွက်သူ့လွှဲချငါလွှဲချပြုနေကြသောကြောင့်အလှဲကြတာဝန်ယူ၍မှားရမည်ဟုပင်ဆုံးဖြတ်ထားရသည်မဟုတ်ပါလားဘီအစင်တန်းနဲ့နေရသောထောင်ကျတစ်ယောက်သည်ဤသို့နေနိုင်စားနိုင်သည်ဖြစ်ရာထို့သို့နေလိုက်စားလိုက်မိမိစိတ်ထက်တန်လာသောမက်ဆာဦးကြီးကိုဆရာနေရာမှနေ၍ကျန်လူတို့ကိုပို့ချပေးလိုက်စသည်ဖြင့်နေရရာသခင်ဆိုးအဖို့အင်္ဂလိပ်တို့၏ဖန်ဆီးချုပ်နှောင်ထားခြင်းကိုခံနေရတော်လဲမိတို့မြတ်မှုစရာမရှိပါမဟာမေအင်္ဂလိပ်တို့နှင့်အပေါင်းလျက်ဝင်ရိုးစွန်းဖက်စစ်နိုင်ငံတို့ကိုစန့်ကျင်တိုက်ခိုက်လိုသောစိတ်မျိုးပေါ်ပေါက်နိုင်ပါသည်ကွဲရန်အပ်နေသည့်ဆိုးပေတို့အဖွဲ့မှကျန်သောဆရာသမားတို့ကမူထို့သို့မဖြစ်နိုင်ပါအကြောင်းမူသူတို့သည်အင်္ဂလိပ်အစိုးရကအမဲလိုက်သလိုလိုက်သောကြောင့်သားကောင်တို့ပြေးသလိုပြေးနေရသည်တထိတ်ထိတ်တလန့်လန့်ပုံအောင်နေရသည်တိုင်းတစ်ပါးတွင်သွားရောက်ငတ်ပြတ်နေကြရသည်သူတို့သည်တရုတ်ကွန်မြူနစ်တို့နှင့်ဆက်သွယ်ရန်ကြိုးစားကြသည်စစ်ဖြစ်နေသောတရုတ်ပြည်တွင်းသို့သွားရောက်ရန်မလွယ်ကူယုံများမကတရုတ်ကွန်မြူနစ်တို့ကလည်းထိုချိန်က၎င်းတို့ရင်ဆိုင်နေရသည့်ရန်သူတို့ကိုပင်အနိုင်နိုင်ခဲကျဲနေခဲ့ကြရာအပြင်ပကိုအကူအညီပေးလာနိုင်ရန်လမ်းမမြင်ထို့ကြောင့်သူတို့သည်အင်္ဂလိပ်ကိုတိုက်ရန်အကူအညီရမည်ဆိုပါကမိသူစီကရရအကူအညီယူမည်ဟုဆုံးဖြတ်ကြ၏ထို့သို့ဆုံးဖြတ်၍ဟိုလူသည်မျက်နှာငယ်လေးနှင့်ပြောဒီလူသည်မျက်နှာငယ်လေးနှင့်ပြောပြောရင်းပြောရင်းဂျပန်တို့၏ကိုယ်စားလှယ်တစ်ဦးနှင့်တွေ့ကအနှဲငယ်တည်တည်ငြိမ်ငြိမ်ဖြစ်လာခဲ့ကြသည်အကြောင်းမူဂျပန်သည်အင်္ဂလိပ်နှင့်တိုက်ခိုက်ရလိမ့်မည်ဖြစ်ရာအင်္ဂလိပ်ပိုင်ဖြစ်သောဗမာပြည်ကတပုံထနေကြမည်ဆိုလျှင်အင်္ဂလိပ်တို့သည်အတွင်းကမိလောင်နေသောကြောင့်ခဲနှင့်ပြစ်နေသည်ကိုလွတ်လွတ်ကျွတ်ကျွတ်ထွက်လိုက်နိုင်လိမ့်မည်မဟုတ်ဟုယူဆ၏ထို့ကြောင့်ဂျပန်ကဗမာကိုအလွန်ခိုင်လုံအောင်စီစဉ်၏ဒီကောင်တွေအင်အားကြီးဆုံးအဖွဲ့အစည်းဆိုတာတကယ်ဟုတ်ရဲ့လားတကယ်ဟုတ်သည်ထားအောင်အင်အားကြီး၍နိုင်လာတိုင်းအစိုးရဖြစ်မလာနိုင်ရာဒီကောင်တွေမှာအစိုးရဖြစ်လာနိုင်တဲ့အကြီးချင်းရှိသူတွေပါရရဲ့လားကဘာကတိထားတဲ့လူတွေ
သူတို့ထက်၌ပါရရလားဟုစစ်ကြ၏စစ်ကြရပေလိမ့်မည်အကြောင်းမူဒီကောင်လေးတွေအောင်နိုင်ရန်အစိုးရဖွဲ့စည်းပါကမိမိတို့အတိုင်းပြည်နဲ့ရင်းရင်းနှီးနှီးဆက်သွယ်ကြရပေမည်ထို့သို့ဆက်သွယ်ပေါင်းသင်းကြရသောအခါမိမိတို့ဩဇာခံမဲ့လူတွေပါထားကြမှဖြစ်မည်ယခုလိုဂျွတ်ဆက်ဆက်မာကြောကြောကောင်လေးတွေကြီးမဖြစ်နိုင်နှစ်ပေါင်းတရာကအုပ်ချုပ်လာခဲ့သည့်နှောင်ကျိုးကိုပင်လက်နက်ကန်၍ဖျက်တောက်ချင်ကြသေးပါကငါတို့ခိတ္တခဏချင်းတွေးကြုံဆက်ဆံရသူတို့အတွက်စဉ်းစားပွဲမလိုဟုတွေးတန်ရ၏ထို့အပြင်တိုင်းပြည်တစ်ပြည်ကိုပြည်တွင်းသဘုံထရန်တိုင်းပြည်တစ်ခုအနေနဲ့အကူအညီပေးရခြင်းဟူသည်နိုင်သည်ဖြစ်စေရှုံးသည်ဖြစ်စေအကူအညီပေးခြင်းခံရသောအဖွဲ့အစည်းတွေ၌ပါဝင်သောသူတို့သည်ကဘာဝပြသရန်မျက်နှာပန်းလှသူတွေဖြစ်မှသာအယုံမဆူပဲဖြစ်လိမ့်မည်ဟုတွေးပုံရ၏ထို့အပြင်ကိုရွှေဂျပန်တို့သည်ထိုသို့အကူအညီပေးရ၌၎င်းတို့၏လက်တွင်တွင်ဝတ်နေအောင်စုပ်ကင်ထားနိုင်ရန်အတွက်လည်းမတိကျွုံပြုကစုံပေတို့အဖွဲ့နဲ့ကွဲထွက်ဆန့်ကျင်နေကြသောသခင်အဖွဲ့တချို့ကိုလည်း၎င်းတို့သဘောနဲ့၎င်းတို့ခေါ်ဆောင်သွားကြသည်ထိုအဖွဲ့သည်တိုင်းပြည်အတွက်မိတို့မှပြင်ဆင်ခြင်းရည်ရွယ်ကြံစည်ခြင်းမရှိဟိုကောင်တွေလက်နက်ကင်တော်လာမှုဂျပန်နဲ့ဆက်သွယ်ရသွားတယ်ကွာအဲ့ဒါဂျပန်မှာစစ်ပညာသွားသင်နေတဲ့တို့လဲလိုက်ချင်ရတယ်လို့ပြောတယ်အေးဒါဖြစ်လဲလိုက်တာပေါ့ကွာဘာဖြစ်လဲနောက်တော့လဲမိစဉ်ကြည့်ကားတာပေါ့သူတို့မှအတိုင်းပြီးတော့လက်နဲ့ကင်တိုက်တာမဟုတ်ပါဘူးကွာတို့လည်းလက်နဲ့ကင်တိုက်တယ်ပေါ့နေပါဦးမင်းတို့ကဘယ်ဟာသတင်းရတော့ဟုတ်ကောဟုတ်လို့လားဟိုကောင်တွေတော့ပျောက်ပျောက်ကုန်ကြတာအတော်ကြပြီငါတို့ကလေကျဲနေကြတာလို့အောက်မေ့နေတာတွေ့ကြရကြီးမှုန့်မှုန့်ထုတ်လိုက်ကြတာပဲသတင်းရတာမဟုတ်ဘူးကွာအခုဂျပန်တန်ယုံကဦးတချို့လူကြီးပိုင်းနေနဲ့ဆက်သွယ်ပြီးတော့လက်နဲ့ကင်ပြီးတိုက်ချင်တဲ့လူငယ်တွေကိုခေါ်ခေါ်ထုတ်သွားကြတာတဲ့ဒီနည်းဖြင့်ဆိုပေတို့နဲ့မတည်သောအတိုက်ခံသခင်အဖွဲ့ကိုလည်းဂျပန်တို့ကဆွဲယူသွားသည်ထို့နောက်အတူထားလျက်သူတို့ကပင်အချင်းချင်းညီညွတ်တင့်တင့်စွာမိမိတိုင်းပြည်အတွက်ကြိုးစားဆောင်ရွက်ကြပါရန်တရားဟောလိုက်သည်ဂျပန်သည်ဤနည်းဖြင့်၎င်းတို့နှင့်အတူလက်နက်ကန်၍ဆက်ဆံပေါင်းသင်းရမည့်မြန်မာများကိုအချင်းချင်းမဲတင့်ပေးနိုင်ရန်ရှေ့ရစ်အတွက်တပိတ်ဝင်အိမ်ဝင်စိတ်ချရအောင်စီစဉ်ပြီးမှအကူအညီပေးခဲ့သည်အကူအညီပေးရနိုင်လဲတကယ့်အစိုးရအဖွဲ့ကြီးများစသည်တို့ကအကူအညီပေးခြင်းမဟုတ်အစိုးရအဖွဲ့ပေါ်၌ဩဇာရှိသောဂျပန်မျိုးချစ်တို့အနေနဲ့အကူအညီပေးခြင်းဖြစ်၏လက်နက်ကင်လေ့ကျင့်သင်ကြားပေးရတွင်လဲတကယ့်အစိုးရအမိန့်နဲ့လေ့ကျင့်သင်ကြားမှုခံရရခြင်းမဟုတ်ဩဇာရှိသူတို့၏အမိန့်ဖြင့်၎င်းတို့စီစဉ်ပေးသည့်အတိုင်းသင်ကြားရခြင်းဖြစ်၏ထို့နောက်မြန်မာမိတ်ဆွေများနှင့်အတူကူညီတိုက်ခိုက်ရင်းအသက်ကိုဆွန့်လွှတ်ရသည့်အထိတိုက်ပွဲဝင်ပေးကြမည်ဖြစ်သောဂျပန်မျိုးသားလူငယ်လေးများတို့သည်အဖဂျပန်ပြည်ကြီးနှင့်ဗမာမျိုးသားတို့ဆက်ဆံမှုချစ်ကြည်ခိုင်မြဲရေးအတွက်သေမင်းနှင့်ကြုံကြိုက်တိုက်ဆိုင်လျင်လည်းအသက်ကိုသတိရန်ပေးအပ်ပြီးလိုက်လာခဲ့ရသူများဖြစ်သည်ထိုသူတို့သည်ဗမာတို့ထက်စစ်နှင့်ထိကပ်နီးစပ်၍အတွေ့အကြုံရှိကောင်းရှိကြမည်ဖြစ်တော်လဲဂျပန်တပ်မတော်မှစစ်သားများမဟုတ်ကြစစ်ဘိုလ်စစ်သားလူတွေများနဲ့ဂျပန်ပြော်တန်းတပ်ဖွဲ့ဝင်များသာဖြစ်ကြသည်ထို့ပြင်ထိုသူတို့သည်ဂျပန်နိုင်ငံ၏အသင်းဖွဲ့တစ်ခု၏အဖွဲ့ဝင်များဖြစ်ကြသည့်အတိုင်းအသင်းသားအဖွဲ့ကြီးမှအမိန့်ပေးလျင်အဖဂျပန်ပြည်အတွက်ရရတာဝန်ကိုထမ်းဆောင်၍အသက်ကိုပေးလျှင်အသင်းရှိနေခဲ့ကြသောမွန်ကြီးရင်ကျေးသည့်လူငယ်လေးများသာဖြစ်ခဲ့ကြ၏သူတို့သည်လက်နက်အနေငယ်နှင့်အတူတပုံထမိဗမာတို့နှင့်လိုက်လာကြသည်သူတို့၏တာဝန်သည်သူတို့နဲ့အတူလာကြသောဗမာသဘုံခေါင်းဆောင်တို့နဲ့တွဲဖက်ခေါင်းဆောင်၍ဗမာပြည်၌အသင်းဆောင်နေကြသောဗမာသဘုံလေးတွေကိုတိုက်ရင်ခိုင်ရင်ချစ်တဲ့ရင်စစ်ပညာကိုလေ့ကျင့်သင်ကြားပေးကြရမည်ဖြစ်၏အင်္ဂလိပ်တို့၏အမဲလိုက်ခြင်းကိုခံနေကြရသဖြင့်ခါးသီးသောအတွေ့အကြုံတို့နဲ့အတူဒဏ်ရာရသည့်သားကောင်ကဲ့သို့ဖြစ်လာခဲ့ကြရသောသူတို့သည်၎င်းတို့၏ရဲဘော်ရဲဘက်တို့ကဲ့သို့ထောင်ထဲ၌စိန်ကြနေရခြင်းမျိုးမဟုတ်ရကရရအကူညီနဲ့အင်္ဂလိပ်တို့ကိုလက်နက်ဆွဲကိုင်တိုက်ခိုက်လိုစိတ်ရှိနေကြရသည်မှာလဲတဘာဝကြလာ၏ထို့သို့သောခြေနေမျိုးတွင်မိမိတို့နှင့်အတူစိုးတူကောင်းဘက်သေပေါ်သေးဘက်လိုက်ပါကူညီနိုင်ရမည်နိုင်ငံသားများကိုတွေ့ရခြင်းဓမြောင်မှကိုင်ဝဲမရှိသောသူတို့ကမိမိတို့ကိုယ်တိုင်ကိုင်ဆောင်နိုင်သည့်လက်နက်များအပြင်စစ်သုံးလက်နက်တပ်ခွဲနှစ်ခွဲသာခန့်မြမြင်မှုကြရသောအခါထိုလက်နက်သည်ဗမာပြည်ကိုမိဟုံးဟုံးတောက်အောင်တိုက်ခိုက်သိမ့်ပိုက်ယူနိုင်လိမ့်မည်ဟုထင်မှတ်
အားတက်မိကြရမည်မှာလဲအချိန်တွေကပေးလိုက်သောစိတ်အားထက်သန်မှုမျိုးပင်ဖြစ်နိုင်သည်ထို့ချိန်၌ဆိုးပေသည်ထောင်ထဲရှိမိမိတို့ခေါင်းဆောင်များလိုအပ်ချက်ကိုဆောင်ရွက်ပေးကြရခြင်းစာရွက်စာတမ်းများနဲ့ညွှန်ကြားချက်တို့ကိုသင့်သလိုပြုလုပ်ကြရခြင်းထို့အပြင်နိုင်ငံရခြားမှလက်နက်ကင်ပုံကန်ရမည်ခေါင်းဆောင်များ၏ညွှန်ကြားချက်ခိုင်းစေချက်တို့ကိုလည်းနားထောင်ရခြင်းလိုအပ်သည်တို့ကိုလည်းရှာဖွေစုဆောင်ပေးပို့ရခြင်းစသည့်လုပ်ငန်းတို့ကိုပြုလုပ်ဆောင်ရွက်နေရသူတို့အထက်၌ပါဝင်ခဲ့ရလေသည်ဤသည်ပင်စိုးပေဖို့အခြေအနေစိုးသည်ဟုဆိုနိုင်သည်အကြောင်းမူထောင်ထဲတွင်ရှိသောဆရာတို့ကကွန်မြူနစ်ဆိုရှယ်လစ်သဘောတရားနှင့်စာရွက်စာတမ်းတို့ကိုပေးပို့၍မဟာမိတ်တို့နှင့်ပေါင်းကာဖက်စစ်တို့ကိုတိုက်ရမည်ဟုဆို၏တခေအောင်ဆန်းစာသောစိုးပေ၏ဆရာပြည်ပြည့်အဖွဲ့များကယခုကဘာစီကြီးအတွင်အားပေးမဲ့သူနဲ့ပူးပေါင်း၍မိမိတို့အတိုင်းပြည်ကိုသူ့လက်ကရှေးဥစွာဆွဲထုတ်ယူရမည်ဟုဆိုလာ၏။ဗကြီခေတ်စ်စန်းချိန်လောက်ကဗကြီဘပုကျော်ကြီးမာရှယ်အင်ဂျယ်လိုသည်မာစီလီယိုဖိုစီနီပလေတိုဝါဒစ်နှင့်ဆိုဘနာရှီလာ၏ပြင်ဆင်ထားသောဘာသာရေးယူဆသည့်နှစ်ရလုံးကိုလက်ခံထားရာထိုစန့်ကျင်ဘက်ဖြစ်နေသောအယူဆတွေးခေါ်နှစ်ခုတို့သည်အင်ဂျယ်လို၏ငယ်နှုတ်တက်ကြွသောအုံနောက်ကိုထုနဲ့ရိုက်ဖို့ဖွှျော်လျက်အပြိုင်ဆိုင်အယောင်ဆိုးပေးခြင်းခံရသဖြင့်မာရှယ်အင်ဂျယ်လို၏အဖိုးဘာသာရေးအယူဆသည့်ဤအယောင်လဲစစ်စစ်မှန်မှန်ဆွဲလာခြင်းမရှိဘဲပလေတို၏ဝါဒသည့်အယောင်လဲမူလအယောင်တိုင်းမဟုတ်တော့ဘဲဓမျိုးတဖုံဖြစ်ပေါ်ဆွဲထင်လာသဖြင့်အင်ဂျယ်လို၏အသည့်တရားသည်ဓမျိုးတဖုံဖြစ်ပေါ်လာက၎င်း၏ဘဝတစ်လျှောက်လုံးမိမိကိုယ်ကို၎င်းလူလောကကြီးနှင့်အားလုံးတို့ကို၎င်းထာဝစဉ်မကျေနပ်နိုင်အားမရနိုင်ဖြစ်နေသကဲ့သို့ပကြီလေးမတောက်တခေါက်ရေးလျက်စာလေးဝါသနာထုံသောစိုးပေအဖို့သည်လဲထိုနည်း၎င်းဖြစ်သည်ဟုဇီးစီကိုမြင့်မို့တောင်းနှင့်ခိုင်နိုင်သကဲ့သို့ခိုင်နိုင်ထင်ဟနိုင်၏အကြောင်းမူစိုးပေသည်ထောင်ထဲမှထွက်လာသောသဘောတရားတွေကိုဖက်တွယ်ခံယူလျက်လက်တွေအဖျက်မူဖက်စစ်ဂျပန်တို့နှင့်သွားရောက်ပူးပေါင်းသောခေါင်းဆောင်တို့၏ညွှန်ကြားချက်အတိုင်းလက်နက်ကန်၍ဤကဘာစစ်ပွဲတော်ကြီးနှင့်အမီတပုံထနိုင်ရန်ကြိုးစားနေသောကြောင့်ဖြစ်ပါသည်ဆိုပေတို့ဤတာဝန်သည်မိမိတို့တာဝန်ကြရနေရ၌တပုံထားဝင်မိသူတို့ကိုရှာဖွေရခြင်းဖြစ်သည်မြို့တစ်မြို့အတွက်စီယုံရေးတယောက်ဗဏ္ဍာရေးတယောက်ဆက်သွယ်ရေးတယောက်စစ်ရေးတယောက်ဘောင်းစိတ်ချရသောလူလေးယောက်ကိုရအောင်ရှာရ၏ထိုလေးယောက်ကိုအတွင်းဒေါ်လာရေးအဖွဲ့ခေါင်းဆောင်များဟူ၍၎င်းအန်ဒါဂရောင်းယူနစ်ဟူ၍၎င်းခေါ်ကြသည်ထိုလေးယောက်အနက်စီယုံရေးသမားကလက်နက်ကိုင်တပုံထားဝင်မိသူတို့ကိုရနိုင်သမျှရအောင်စီယုံရသည်ဘာနာရေးသမားကငွေကြေးရှာရသည်ဆက်သွယ်ရေးသမားကမိမိတို့ကဲ့သို့သောအဖွဲ့မျိုးရှိသည့်အခြားမျိုးရာမှအဖွဲ့များရှိရသူ၎င်းညွှန်ကြားချက်များထုတ်တက်ပို့တတ်သောစိုးပေတို့ဌာနမှလာရောက်ဆက်သွယ်ရန်ညွှန်ကြားထားသည့်နေရာသို့၎င်းဆက်သွယ်ရသည်စီရေးတာဝန်ခံကမူစီယုံရေးသမားကစူပေါင်းစီယုံပေးထားသည့်လက်နက်ကိုင်သဘုံထားဝင်မိသူတို့ကိုစစ်ပညာသင်ပေးရသည်သူသည်ဆိုးပေတို့ကခေါ်ယူ၍စစ်ပညာသင်ပေးပြီးဖြစ်သည်စစ်ပညာသင်ရန်အတွက်အချို့သောမြို့ရာတို့တွင်လက်ယုံတပ်ဖွဲ့များစစ်ချိန်နီးလာသောကြောင့်မြို့ရာအိုးအိမ်ကိုကာဝယ်ရန်ဟုအကြောင်းပြလျက်မြို့ဆောင်တပ်ဖွဲ့များစသည်တို့ကိုဖွဲ့စည်းကြရသည်ထို့အဖွဲ့အစည်းများအတွင်တွင်မိမိတို့ယူကြည်သည်တွင်မပါဝင်သောသူတို့နှင့်ပါဝင်သောသူတို့ကိုပါအားလုံးရောနှောလျက်ဘယ်ညာဘယ်ညာမှန်မှန်လျှောက်စေခြင်းတတိသက်သာညာညိစသဖြင့်တညီတဲ့စီတန်းတက်စေခြင်းတန်းလျှောက်တန်းရအလေးပြုတန်းဖြုတ်စသည်တို့စသောစစ်ပညာအခြေခံတို့ကိုသင်ပေးကြရသည်အမြင်အဖျင်ဤမျှတာဖြစ်သည်ဤအခြေခံတို့ကိုအများနဲ့အတူသင်စေပြီးနောက်စိတ်ချလုံခြုံရသည့်နေရာတို့ကိုစီစဉ်၍မိမိတို့ယူကြည်များအားလက်နက်ကင်တွယ်သုံးဆွဲနည်းကိုလည်းတိတ်တဆိတ်သင်ကြားပေးကြပါသည်ထိုတိတ်တဆိတ်သင်ကြားပေးသည့်သင်တန်း၌ရိုင်းဖယ်သနတ်ဖြုတ်တက်ပြက်ခတ်နီးနဲ့လှန့်စွထိုးနီးလက်ပြဘုံဖြုတ်တက်ပြက်ခတ်နီးတို့အပြင်မိမိတို့သဘောအတိုင်းစနစ်ပြုလုပ်ထားသောလက်နက်ကင်စုယုံတိုက်ခိုက်နီးသဘောဤသင်္นานတို့ကိုတင်ကြားရပါသည်ဤသင်္นานမျိုးအတွက်အချို့ကြံနိုင်ဖန်နိုင်သောမြို့နယ်ယူကြီးခေါင်းဆောင်တို့နေရာမှလွဲ၍သင်္นานတက်သူတို့သည်မိမိတို့တင်ကြားနေသည့်ရိုင်းဖယ်လက်နက်ဆိုသည်ကိုမြင်ဘူးကြကင်တွယ်ဘူးကြသည်မဟုတ်ပါဆိုပေရေးဆွဲထားသောပုံတို့ဖြင့်သာတင်းတိမ်ကျေနပ်ကြရပါသည်ထို့သို့တင်ကြရန်အတွက်ဆိုပေသည်လက်နက်ငယ်သုံးဆွဲနီးစစ်တပ်သုံးစာရန်ခေါ်သည့်
စာအုပ်ထဲမှကူးယူရေးဆွဲပေးလျက်သင်တန်းကောင်းဆောင်အားလုံးလက်သို့ပေးဝေထားနိုင်ရန်ဤအမျိုးမျိုးဖြင့်ပြုလုပ်ပေးရပါသည်ဆိုလိုသည်မှာစာကူးသက်နှင့်ပုံတူထုတ်မပေးနိုင်ခဲ့ပါဆိုပေတို့ပို့ပေးကြရသောနောက်ဆုံးသင်တန်းသည်ဂျပန်ရိုင်ဖယ်၏ပုံနှင့်ဂျပန်ရိုင်ဖယ်ကင်တွယ်သုံးဆွဲပုံတို့ဖြစ်ပါသည်ဤနည်းဖြင့်လက်နက်ကင်၍အင်္ဂလိပ်ကိုတိုက်ခိုက်ကြမည့်တပ်ဖွဲ့တို့သည်သခင်အဖွဲ့ရှိသောမြို့တိုင်းလူလူတို့၌ရှိနေကြပါသည်ထိုသူတို့သည်အလွန်စိတ်သက်တက်ကြွလျက်မစောင့်နိုင်မအောင်နိုင်ဖြစ်လာသောအခါဆိုပေတို့ကိုမယုံကြည်သလိုဖြစ်လာရသောအခါဆိုပေတို့ကထိုသူတို့ကိုအလုတ်ပေးထားလိုက်ပါသည်ထိုအလုတ်ကထောင်တွင်းမှနေ၍မဟာမိတ်တို့နဲ့ပူးပေါင်းကဖက်စစ်တို့ကိုတိုက်ရန်အတွက်ကျွန်တော်တို့ကိုလွှတ်ပေးပါဟုတောင်းဆိုနေကြသောဆိုပေတို့၏ဆရာသမားများရေးသားထုတ်ဝေကြသည့်ကွန်မြူနစ်ဆိုရှယ်လစ်သဘောတရားသင်တန်းများကိုယူကြည်ကောင်းဆောင်တိုင်းလေ့လာရမည်။ထို့နောက်မိမိတို့တပ်ဖွဲ့အားလုံးကိုနားလည်သဘောပေါက်အောင်သင်ကြားပို့ချရမည်။ဤအရေးတော်ပုံကြီးပြီးသည့်နောက်ငါတို့လက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့ကြီးတစ်ခုလုံးသည်ညီညွတ်စည်းလုံးသောအင်အားစုဖြင့်ဆိုရှယ်လစ်နိုင်ငံတော်ကြီးဖြစ်မြောက်လာအောင်ထူထောင်ပေးရမည်ဟု၍ကြေညာပေးလိုက်သည်ဤအတိုင်းအစဉ်စဉ်ကြေညာရန်လည်းညွှန်ကြားကြသေးသည်ဤနည်းဖြင့်ယူဂျီတို့သည်လေ့လာ၍မကုံဆုံးနိုင်သောသဘောတရားကြီးကိုရရှိထားကြကာကျွတ်တို့တွေလက်နက်ဘယ်တော့ရမလဲဆိုသောမေးခွန်းတို့ကိုနဘူးနဆာနဲ့မေးမြန်းရန်ပင်သတိမရကြတော့ပါဆိုပေတို့သည်ဖက်စစ်တို့နဲ့အတူပူးပေါင်း၍အင်္ဂလိပ်တို့ကိုတိုက်ခိုက်တော်လာမိအဖွဲ့သားတို့အားအရင်ရှင်နဲ့ဖက်စစ်တို့ကိုအမြစ်ပါပြုတ်အောင်မျိုးဖြုတ်ပြစ်ရမည်ဟုသောယုံကြည်ချက်တို့ကိုခေါင်းထဲ၌ဆွဲနေရန်ရိုက်သွင်းတကယ်သို့ပြုတ်ပေးရင်ဖက်စစ်အမိခန့်နေရသောဂျပန်တို့နဲ့အတူဝင်လာမိမိမိတို့ခေါင်းဆောင်များကိုစောင့်ဆိုင်းရင်ဆိုပေကိုယ်တိုင်ကမူထောင်ထဲတွင်အနားယူနေရပါလိမ့်မည်ထို့ချိန်၌ဗမာပြည်ဂျပန်တရုတ်မှအပွဲတော်အကြုံကိုတွေ့သမျှစုပြုံ၍ခေါ်သွားခြင်းကြောင့်နောက်ထပ်အယောင်မျိုးစုံတို့ရောက်လာသဖြင့်ဖြစ်သမျှအကြောင်းအကောင့်ကြီးပဲဟုသဘောထားကဒိုင်ငန်စည်းရုံးနေရသောဗိုလ်ချုပ်အောင်ဆန်းတို့သည်နဘူးနဆာလုံလုံသောကြောင့်ရိုးရရသို့ရောက်ခဲ့ရသည်ဤ၌လည်းအကြောင်းရှိ၏ဗိုလ်ချုပ်အောင်ဆန်းတို့ကိုအကူအညီပေးရန်မိမိတို့အမျိုးသားများကိုပါပါဝင်တိုက်ခိုက်စေရန်အကူအညီပေးပါမည်ဟုကတိလဲပြုတကယ်လဲအကူအညီပေးနေသောဂျပန်ခေါင်းဆောင်ကြီးများကဂျပန်အစိုးရမဟုတ်ခဲ့လေဂျပန်အစိုးရအဖွဲ့မှတာဝန်ပေးစီခိုင်းချက်အရအစိုးရအဖွဲ့ဝင်ဂျပန်မျိုးချစ်ကြီးတဦးကအကယ်၍အကြောင်းတစ်စုံတရာစိုးရစွာပေါ်ပေါက်ခဲ့သောဂျပန်အစိုးရကိုသာမိမိကဓားစာခံပါမည်ဟုတာဝန်ယူ၍ဆောင်ရွက်ပေးရသောကိစ္စဖြစ်လေသည်ထို့ကြောင့်ထိုပုဂ္ဂိုလ်ကြီးတို့သည်မည်သည့်ကိစ္စကိုမှမိမိတို့သဘောနှင့်မပြုလုပ်နိုင်ဂျပန်အစိုးရအဖွဲ့နှင့်တိုင်ပင်၍ညွှန်ကြားသည့်အတိုင်းပြုလုပ်ရရခြင်းဖြစ်လေသည်သွားဆိုမှသွားရသည်နေအောင်ဆိုလင်နေရသည်လက်နဲ့မိမြပေးမိဆိုလင်ပြောသည့်အတိုင်းပေးရသည်လူဘယ်နှယောက်သာထဲလိုက်ဆိုလင်ပြောသည့်အတိုင်းသာထဲရသည်အဲ့ဒီမင်းတို့ထဲလိုက်မိလူတွေထဲမှာဒိုးလွတ်လိုက်တဲ့လူနှယောက်ပါမင်းတို့လူအဖြစ်နဲ့ထဲ့ခေါ်သွားဆိုလင်ထဲ့ခေါ်လာရသည်ဤနည်းဖြင့်အမိတ်အတိုင်းတသွေးမတိန်နာခံဆောင်ရွက်နေကြရသည်ဂျပန်မျိုးချစ်များသည်အထက်မှလည်းအမိတ်အရာဗိုလ်ချုပ်အောင်ဆန်းတို့ကလည်းစူကြဘူးကြပြောဆိုကြသောကြောင့်လက်နဲ့အချို့နဲ့တကွလက်နဲ့အချို့နဲ့တကွရိုးရရသို့ရောက်လာကြသည်ဤတွင်ပြည်တော်ဝင်ရရတော်မူဖြစ်ရာအသည့်တဖန်ပြန်လဲစူဆောင်ရစီလုံးရတိုင်ပင်ရသွေးညှိကြအပြန်လန်ဂတိပေးကြပြုလျက်နောက်ဆုံးလက်မောင်းသွေးဖောက်၍သစ္စာရည်တောက်သည့်အထိမကွဲပြားနိုင်အောင်စိတ်ဓာတ်ကိုခြောက်လန့်၍စီယုံရရသောဟု၏ဗမာပြည်ကိုပုံကန်တိုက်ခိုက်မိအောင်တတ်မတော်ကြီးခြိတက်လာပါပြီ။ဗိုလ်ချုပ်အောင်ဆန်းစသောစစ်တင်နန်းစဉ်ခေါင်းဆောင်ရဲဘော်များဂျပန်မျိုးသားအနည်းငယ်နဲ့ရိုးရရတွင်စုဆောင်းလာခဲ့သောဗမာအနယ်ဝင်စစ်သားများတို့ဖြစ်ကြပါသည်။တတ်မတော်သည်အဆူဆူအစိတ်စိတ်ခွဲ၍လမ်းကြောင်းသီးသီးနှင့်ခြိတက်လာခြင်းဖြစ်ပါသည်။တတ်မတော်၌တက်ခွဲမိခံသောလူစုလူဝေးကလေးများနှင့်လက်နက်အပိုတို့လည်းပါကြသည်။ထိုတက်ခွဲမိခံသောလူစုလူဝေးကလေးတို့သည်လူရည်အတွက်30ကျော်ဝန်းကျင်လည်းရှိသည်33ယောက်ပတ်လည်လည်းရှိသည်စီကံကြနာမှုမရှိအခုတိုးလိုက်အခုလျှော့လိုက်လည်းဖြစ်ပါသည်ဒါဝင်အတိကျပေးအပ်ထားခြင်းမျိုးလည်းမရှိလားတက်ခွဲတို့ကိုဗမာစစ်ဘိုနဲ့ဂျပန်စစ်ဘိုတို့ပူးပေါင်းအုပ်ချုပ်ကြသည်သို့သော
စစ်ကိုမကြုံမတွေ့ဘူးရသေးသောဗမာဘိုးစစ်သားများသည်မကြောက်ကြစိတ်ဓာတ်မပြတ်ပြားကြမိမိတို့သွားရောက်တိုက်ခိုက်ကြမိရန်သူ၏ဒုတွေကိုလည်းမတွေ့တော့ကြမကင်စဘူးကင်ဆွဲထားရသောဂျပန်ရိုင်ဖယ်လောက်ကိုဝရဇိန်လက်နက်လောက်မှတ်ထင်ထားကြသည်ထို့ဝရဇိန်လက်နက်တို့သည်မိမိတို့၌အပိုတွေလည်းပါလာရသည်မဟုတ်ပါလားထို့လက်နက်အပိုတို့သည်ဗမာပြည်ထဲသို့ရောက်သွားသည်နှင့်အသင့်ဆွဲကန်၍မိမိတို့နှင့်အတူဝင်ရောက်တိုက်ခိုက်ကြမည်။မြောက်တော်လိုင်း၏အဖွဲ့သားတို့သည်လက်ဝင်းတဆက်ဆက်နှင့်စောင့်မျှော်နေကြသည်မဟုတ်ပါလား။ပါလာသောလက်နက်တို့ကိုပေးဝေရန်မစေ့ငှတော့လဲကိစ္စမရှိ။အတွင်းတော်လိုင်း၏အဖွဲ့ဝင်တို့သည်အသင့်ပြုလုပ်ထားနေရသည့်ဓာအများလှန်ရှည်ကြီးများကိုကင်ဆောင်လျက်အတူရောနှောတိုက်ခိုက်ကြပေလိမ့်မည်။ထိုသူတို့သည်ရန်သူထံတွင်ရှိသောလက်နက်တို့ကိုရယူကိုင်းဆောင်နိုင်မည်ဖြစ်လက်တဟုစီမံကိန်းချထား၏သို့ဖြင့်တပုံတပ်မတော်ကြီးချီတက်လာပါပြီမြေအောက်ဒေါ်လာ၏အဖွဲ့ဝင်တို့ကိုရှာကြ၏မတွေ့ကြရခေါင်းဆောင်အားလုံးထောင်ထဲသို့ရောက်နေကြသည်မတက်သာနီးရလူတို့ကိုအသိပေးရတော့၏သို့ဖြင့်တစတစလူသိသွားကြသောအခါမှမြေအောက်ဒေါ်လာ၏အဖွဲ့ဝင်များနှင့်တွေ့ဆုံဆက်သွယ်မိကြရ၏အစသာအရာရာအစဉ်ပြေသာပြူလာရတော့၏ထိုချိန်၌စင်ကာပူသည်မမျော်လင့်ပဲဂျပန်တို့၏လက်သို့အလွယ်ကျရောက်သွားခဲ့သည်ဤတွင်ဂျပန်ဘုရင်၏တပ်မတော်ကြီးနှစ်တပ်ပို့လာတော့၏ဂျပန်ဘုရင်စစ်ဌာနချုပ်မှထိုပိုးနေသည့်တပ်မကြီးနှစ်တပ်ကိုအလကားမထားနှင့်ဗမာပြည်ကိုတိုက်ခိုက်သိမ်းယူရန်စေလွတ်လိုက်ဟုအမိန့်ပေးလိုက်၏ဤတွင်ဂျပန်ဘုရင်တပ်မတော်သည်ဒဝဲမော်လမြိုင်ဘက်သို့ရောက်လာကြသည်အင်္ဂလိပ်ကလည်းအောင်မြင်စွာကြိုတင်ပြေးလေပြီထို့ကြောင့်ဂျပန်အမျိုးသားများပါသောဗမာတပုံတပ်မတော်နှင့်ဂျပန်တပ်မတော်တို့ဒဝဲနှင့်မော်လမြိုင်တို့တွင်တွေ့ဆုံရတော်သည်ဂျပန်ဘုရင်တပ်မတော်မှအရာရှိများကဗမာတပုံတပ်မတော်မှဂျပန်ဗိုလ်ကြီးများကိုမေးလိုက်သည်ဟဲ့ကောင်လေးမင်းတို့ကဘာကောင်းနေတော့ကျွန်တော်တို့ကဗမာများအင်္ဂလိပ်ကိုပုံကန်တိုက်ခိုက်ရ၌ကူညီပေးဖို့ဂျပန်ပြည်ကပါလာကြတဲ့အပြော်ရန်စစ်တပ်အဖွဲ့သားများပါခင်ဗျာအောင်မယ်ဒါနဲ့တောင်မှဂျပန်ဘုရင်တပ်မတော်သားဖြစ်တဲ့ငါ့ကိုအလေးပြုအောင်မသိဘူးလားဂျပန်ဘုရင်တပ်မတော်ကဗမာပြည်ရဲ့သဘုံတက်မှာဗမာသဘုံတို့လေးလေးသာသာအရေးပေးထားကြသည့်ဂျပန်ဘိုလ်ကြီး၏ပါကိုပဲ့ပဲ့နဲ့နဲ့တိပြလိုက်ခြင်းဖြစ်ပါသည်ဤတွင်မဖြစ်ချေဘူးဟုဗမာသဘုံတို့ခေါင်းငင်းရိုက်ကြရတော်၏ဂျပန်ဘုရင်တပ်မတော်နဲ့ဗမာပြည်ကိုအပြိုင်သိမ်းရန်ကြိုးပမ်းကြရတော်၏အင်္ဂလိပ်နယ်ထဲသို့သဘုံကိုယ်စားလှယ်များကိုညွှန်ကြားချက်တို့နဲ့အတူကြိုတယ်လွတ်ရန်စီစဉ်ကြရတော်၏ထို့ပြင်ဆိုးပေတို့ကိုထောင်တထောင်လုံးကိုသဘိမအောင်ပြုလုပ်မှုစသောအမှုပေါင်းစုံတို့နဲ့ကစစ်ရေးစစ်ရာတို့ကြောင့်မြောင်းမြထောင်မှနေ၍ရန်ကုန်ထောင်သို့ရွှေ့ပြောင်းရ၏ရန်ကုန်သို့ရောက်သည်နှင့်အရေးကြီးသောတာဝန်ဆောင်ရွက်ရန်ထွက်ပြေးရမည်ဟုအမိန့်ရောက်လာ၏ဆိုးပေတို့ထွက်ပြေးကြ၏ညွှန်ကြားချက်အတိုင်းဂျပန်တို့မသိနိုင်မီမြေဝကျွတ်မော်တစ်ခုလုံးကိုတင့်ထား၏တာဝန်နဲ့ဝင်ရောက်လာသောဗျာရီတပ်မတော်ခေါင်းဆောင်တူဖြစ်သည့်ဘိုယာနာ၏လက်သို့နေရာတိုင်းမှအကျိုးစုသေးလက်ထိုးအပ်ပေးနိုင်ခဲ့သည်ဆိုပေကဗျာရီတပ်မတော်နှင့်ဗျာရီတပ်မတော်တို့ဗမာတပြည်လုံးကိုအပြိုင်ဆိုင်တိုက်ခိုက်သိမ်းယူ၍လက်ဆမတတ်သေးမီပင်နီပေါ်နောင်တော်ဂျပန်များကိုစန့်ကျင်သည့်တပုံကြီးဖြစ်ရပြန်လေသည်ဆိုပေသည်နာမည်နဲ့မလိုက်ဖက်ပဲအလွန်ရင်ကြီးပွဲရာရှိ၍ချစ်စရာကောင်းသောသူဟု၍မိမိကိုမိမိအမြဲထင်မှတ်သည်၎င်းထင်မှတ်သည့်အတိုင်းလဲဆိုပေအားပူပူရွယ်ရွယ်ငယ်ငယ်လက်လက်ယောက်ျားမိန်းမတို့အားလုံးကချစ်ခင်ကြသည်စကားပြောချို၍ဖြူပြော့ပြော့နဲ့တည်နှံ့သိမ်မွေသောအမူအရာများရှိသောကြောင့်လဲနာမည်နဲ့ဆန့်ကျင်လျက်ချစ်စရာကောင်းသည်တို့ရာတွင်ဆိုပေပြုလုပ်သောအလုံများသည်ဆိုပေ၏နာမည်နဲ့လိုက်ဖက်အောင်ပြောပြ၍မယုံကြည်နိုင်လောက်အောင်၎င်းမမျှော်လင့်သောလှက်ပတ်မှုလေးများနှင့်၎င်းသို့မဟုတ်ကြမ်းတမ်းရဆက်ရှင်းပြသောအပြုမှုများနှင့်၎င်းရောပြောနေသည်ယခုဖော်ပြမည့်အကြောင်းသည်ဆိုပေဝရံပြေဘဝသို့မရောက်မီခြောက်လုံးပြုသက်နှက်ခြောက်လက်ကိုပိတ်ဆို့ရှာဖွေးနေသည့်ကြားမှအလွယ်တကူထုတ်ယူသွားပုံဖြစ်သည်လွယ်သည့်ဆိုရာ၌ပြော၍မယုံကြည်နိုင်လောက်အောင်ပင်လွယ်ကူလှသည်တို့ရာတွင်ထိုလွယ်ကူသည်မှာအမှန်လဲဖြစ်နေသောကြောင့်စာဖတ်သူများဖို့ဖတ်၍အရသာတွေးလိမ့်မည်မဟုတ်တော့လဲရေးပြအောင်ရေးပြရမည်ပင်ဖြစ်သည်
အင်္ဂလိပ်လက်ထက်တွင်ဖြစ်သည်ဆိုပေတို့လူတိုက်ကိုမြောင်းများထောင်မှနေ၍ရွှေဘုထောင်သို့နိုင်ငံတော်အင်္ဂလိပ်အစိုးရကပို့လိုက်သည်ဆိုပေသည်နဂနီစာပေတိုက်မှလက်ထောက်အယ်ဒီတာတယောက်ဖြစ်သည်နှင့်အညီတွေ့ကြရာစာရွက်စာတမ်းတွေရိုက်နှိပ်ဖြန့်ချီရန်ပြုလုပ်သောကြောင့်အဖန်စီခံရခြင်းဖြစ်သည်ထို့ကြောင့်လည်းထောင်ထဲတွင်အထူးဒဏ်၌နေရသည်သက်ဆိုင်ရာနိုင်ငံတော်အစိုးရသည်ဆိုပေတို့ကိုထောင်ပြောင်းရွှေ့ရာတွင်နာမည်ကြီးနိုင်ငံရေးလူငယ်များပြည်ပြီးမိသင်္ဘောမိယထားတို့တွင်အထူးကားနှင့်ပို့ဆောင်ခေါ်ယူကြသောကြောင့်ထွက်ပြေးလူကအလွယ်တကူပြေးနိုင်ရသည်ထို့ပြင်ပို၍အခွင့်ရေးရသောအချက်မှာလက်ထိတ်အခက်မခံရခြင်းပင်ဖြစ်ပါသည်တို့ရာတွင်ဆိုပေတို့၌တလွဲဆမင်ကောင်းသောအတွေးခေါ်တစ်ခုရှိနေသည်ထို့အတွေးခေါ်ကသခင်အမိခံလျက်နှင့်ရန်သူအစိုးရကဖမ်းဆီးထောင်ချခြင်းကိုထွက်ပြေးရပါလေတတိကြောင့်သူဟုမိမိကိုမိမိယုံကြည်နေခြင်းပဲဖြစ်သည်သို့သောထိုထင်မှတ်မှုကိုဖြိုခွဲရမည့်အတွေ့အကြုံတစ်ခုနဲ့သခင်ဆိုးပေတို့ရင်ဆိုင်တိုးကြရသည်ထိုအတွေ့အကြုံက၎င်းတို့ကိုခေါ်ဆောင်လာကြ၍ရန်ကုန်ဘုရားကြီးသို့ရောက်သည်နှင့်တပြိုင်နက်ရန်ကုန်ဘုရားကြီးတွင်၎င်းတို့၏မြေအောင်ခေါင်းဆောင်တစ်ယောက်ဖြစ်သောသခင်ချစ်ကလာရောက်တွေ့ဆုံခြင်းပဲဖြစ်သည်သခင်ချစ်၏ပြောပြချက်အရယခု24နာရီအတွင်းမိထမိသင်္ဘောတို့ကိုပိတ်လိုက်တော့မည်ဖြစ်ကြောင်းမိမိတို့ဤဘီယာရင်တက်မတော်သည်ရေးပိတ်တဝဲသို့ရောက်နေပြီဖြစ်ကြောင်းမော်လမြိုင်မှနေ၍မြို့ဝကျွန်းပေါ်သို့ဖြတ်တန်းလာရမည်ဘီယာရင်တက်ဖွဲ့ကိုမိမိတို့မြေအောက်တော်လိုင်းရေးတပ်သားများနဲ့အဆက်အသွယ်ပြုလုပ်ပေးရန်အတွက်စစ်သားတယောက်မှမရှိကြောင်းစသည်တို့ကိုသိရသည်ဤတွင်ဆိုးပေတို့သည်သူရဲကောင်းကြီးများအဖြစ်နဲ့ဂုံယူ၍ရန်ကုန်အစိုးရ၏ချုပ်နှောင်ဖမ်းဆီးထားခြင်းကိုချီမထင်သောမျက်နှာနဲ့ခံယူနေခြင်းတဲ့မိမိတို့၏ဒေါ်လာရေးလုပ်ငန်းကိုလိုအပ်သောနေရာမှဝင်ရောက်လုပ်ကိုင်ရန်ပုံမူလိုအပ်နေကြောင်းကိုသိလာသည်။ဤအသည့်သည်ဆိုးပေတို့ထွက်ပြေးရမှဖြစ်မည်ဟုသောအသည့်ပင်ဖြစ်သည်။တို့ရာတွင်တလန်းလုံးခပ်ပေါ်ပေါ်နေလာကြရသောဆိုးပေတို့ကိုရန်ကုန်သို့ရောက်သောအခါတွင်အဆောင်များကအထူးကူးဆိုင်နေကြပြီဖြစ်ကြောင်းကိုသိရပြီဖြစ်၏။ထို့ကြောင့်သခင်ဆိုးပေသည်မိမိတို့အထူးတန်သမားများအားဒုတိယတန်းတွဲနဲ့ပို့မှလိုက်မိဟုအရေးဆိုလာသည်အရေးဆိုလာသည့်အကြောင်းမှာလဲထိုချိန်တွင်ရန်ကုန်မြို့တွင်ရှိကြသောမျက်နှာဖြူထက်တန်းသားကြီးတို့သည်ရန်ကုန်မြို့မှပြောင်းရွှေ့ကြရပြီဖြစ်ရာသခင်ဆိုးပေတို့အားဒုတိယတန်းတွဲနဲ့မပို့နိုင်တော့ဘဲတတိယတန်းတွဲကိုပင်လင်းတီးသန့်လှုပ်ပေး၍စီစဉ်လိုက်ကြသောကြောင့်ဖြစ်သည်ဆိုးပေတို့သည်မိမိတို့သာလျှင်ဤသို့တောင်းဆိုရုံများမကသာမန်အဖသီးခံနေကြရရှာသောနိုင်ငံရေးအကျဉ်းသားများကိုလည်းမြောက်ထိုးပင့်ကောလှုပ်ပေးလိုက်သေးသည်။ဤတွင်အမြောက်ခံရသောနိုင်ငံရေးသမားတို့သည်လည်းတီးသန့်နေရာချပေးရမှပိုသောနိုင်ငံရေးအကျဉ်းသား73ယောက်အားအခြားသူများနှင့်ရောနှောလိုက်ပါသည်လျှင်လိုက်ပါလိမ့်မည်မဟုတ်ပဲတီးသန့်တွဲလှုပ်ပေးမှသာလိုက်ပါမည်ဟုစူပူးလာကြသည်။ဤစူပူးမှုကြောင့်ဆိုးပေတို့ကိုစောင့်ကြရသောစစ်ပလိတ်43ယောက်တို့သည်စုဘူးရာမိထအမတ်တဲ့ဈေးညံလမ်းပေါ်သို့စုပြုံသွားရောက်နေကြရာအထူးတန်သမားများဖြစ်ကြသောစုပေတို့အနည်းတွင်စစ်ပလိတ်အရာရှိပန်ချပီတယောက်နှင့်ဗမာတိုက်ပိုင်အရာရှိတယောက်တို့သာလျှင်ရှိကြသည်ဤတွင်စုပေတို့သည်စစ်ပလိတ်ပန်ချပီကြီးအားအနည်းနာတွင်ရုတ်တရက်ဝယ်၍မရနိုင်သော50ဝန်းစီးကရက်တန်မှုနှစ်ခုကိုဝယ်ပေးရန်ခိုင်းစေလိုက်သည်ထို့နောက်အစီစဉ်တိုင်းအစဉ်နှစ်ဆောင်နေသောကားငယ်တစ်စီးအနည်းတို့ဗမာတိုက်ပိုင်ကြီးကိုခေါ်ယူလျက်တစုံတစ်ခုကိုတီတို့ပြောသည်ဗမာတိုက်ပိုင်ကြီးသည်ဘာပြောသည်ကိုနားမလည်သည့်အလျောက်မိကလေးရှေ့သို့ထိုးလျက်ဂယုတစိုက်နှင့်နားဆွန့်လိုက်လျင်ဆိုးပေသည်ရုပ်ရှင်မင်းသားဆန်ဆန်ဖြင့်တိုက်ပိုင်ကြီး၏မိကိုလက်သည်ဖြင့်ထိုးလိုက်သည်တို့ရာတွင်တိုက်ပိုင်ကြီးသည်ရုပ်ရှင်နေကားကဲ့သို့တစ်ချက်ထဲနှင့်လဲကျသွားခြင်းမရှိဘဲအင်းရေရရအံ့ဩစွာကြည့်နေခဲ့သည်ဤတွင်အနိနာ၌မနေသာသောဆိုးပေတို့တဲ့အသက်ရောဝါရောကြီးသည့်သခင်ထိန်ဝင်းကြီးသည်တိုက်ပိုင်ကြီးကိုကားထဲသို့တွန်းလှဲလိုက်ရသည်။နယူဘာမသတင်းအယ်ဒီတာဦးထွန်းမောင်နဲ့ဝါခဲမသခင်ချစ်ဖေတို့ကလည်းတိုက်ပိုင်ကြီးမျက်နှာကိုမျက်နှာသုတ်ပွားနဲ့အုပ်၍တွန်းလှဲဖိထားကြသည်။တို့နဲ့ဆိုးပေနဲ့တကွာသောသခင်ထိန်ဝင်းသခင်ချစ်ဖေဦးထွန်းမောင်တို့သည်တိုက်ပိုင်ကြီးကိုကားပေါ်တွင်ဖိလျက်ကိုညံဘူတာယုံကြီးမှထွက်လာခဲ့ကြပြီးနောက်တင်ပြူခွင်းတောင်သို့ရောက်သောအခါတိုက်ပိုင်ကြီး၏၆လုံးမျိုးမှကြီးစံများကိုထုတ်ယူထားလိုက်ပြီးလင်တောင်းတောင်းပါမှလေးပြေထိုး၍
လမ်းပေါ်သို့ချထားပစ်ခဲ့ကာကားကိုဆက်လက်မောင်းခဲ့ကြသည်ကားဒရိုင်မာကသခင်မျိုးညွန့်တီထို့နောက်ငါးရက်ကြီးဝင်ကဘာကန်၏နောက်တွင်သုံးရက်မြောက်ခိုးအောင်လက်မြေအောက်ဒေါ်လာရေးဌာနချုပ်မှစာရွက်စာတမ်းနှင့်အမိန့်များကိုခံယူကြသည်ပြီးလျှင်ကြည်မြင်နိုင်မှတစ်ဖက်ကန့်သို့ကူ၍တွန်တိမှဖြတ်ပြီးလျှင်ဝါခဲမမျိုးအနီးရှိကျုံလတာရွာသို့သုံးရက်နှင့်အရောက်ကုန်ချောင်းသွားကြသည်ကျုံလတာရွာသည်မြဝကျွန်းမှစစ်တပ်ဝန်ခံဖြစ်သောဘိုးအောင်ခေါ်ဘိုးမောင်မောင်ရှိသည်ဆိုပေလို့သည်မြေအောက်ဒေါ်လာရေးဗဟုမှစာရွက်စာတမ်းနှင့်အမိန့်များကိုပေးပြီးနောက်ဘိုးအောင်၏အမိန့်ကိုခံနေခဲ့ကြရာမြဝကျွန်းမှတာဝန်ခံဆိုသောဘိုးအောင်သည်ဆိုပေနှင့်သခင်အောင်သိန်းတို့အားနောက်တစ်နေ့ညနေ6နာရီခန့်တွင်ကြိုက်လက်နှင့်မအူပင်သို့သွားရောက်ကြရမည်ဟုအမိန့်ပေးသည်ထိုအမိန့်၌သခင်အောင်သိန်းသည်မအူပင်ခရိုင်၌တာဝန်ခံရမည်ဖြစ်၍ဆိုပေသည်ဖျားဘုံခရိုင်၌တာဝန်ခံအုပ်ချုပ်ရမည်ဖြစ်သည်တာဝန်ခံအုပ်ချုပ်သည်ဆိုရ၌အလွယ်တူမဟုတ်ပထမမိမိတို့တာဝန်ရသည့်မြို့နယ်များကိုထိုမြို့နယ်များတွင်အစဉ်နှင့်ဖွဲ့စည်းပြီးရှိနေနေကြသောမြေအောက်ဒေါ်လာ၏အဖွဲ့များအားဥဆောင်လျက်မော်လမြိုင်ဘက်သို့တက်လာကြမည်ဘီအေတက်မတော်သားတို့နဲ့ပူးပေါင်း၍သို့မဟုတ်အကူအညီပေး၍တိုက်ခိုက်စီယူရမည်ထို့နောက်ဘီအေတက်အတွင်းသို့စစ်သားအမြောက်များစုဆောင်းထည့်သွင်းပေးလျက်ထိုစစ်သားများအသားကျသောအခါအစုလိုက်ပြုံလိုက်ဖြစ်စေသို့မဟုတ်တဦးတယောက်ချင်းဖြစ်စေလက်နက်နဲ့တကွထုတ်ယူရမည်ထို့နောက်အခြေတကြမဖြစ်သေးသောမူတူးများကိုဆက်လက်တိုက်ခိုက်ရမည်ဟုသောအစီအစဉ်များဖြစ်ကြသည်မူတူးဆိုသည်မှာထိုအချိန်ကဒေါ်လာရေးတပ်သားတို့ဂျပန်ကိုခေါ်သောဗန်စကားဖြစ်သည်သခင်အောင်သိန်းနှင့်ဆိုပေတို့သည်ထိုအမိန့်ကိုဥထိပ်ရွက်ပန်ဆင်ရလျက်လင်ငယ်တည်းသည်နှင့်မအူဖင်ကြိုက်လက်စီတို့ရှေးရှုလာကြသည်ထိုချိန်သည်တိုင်းပြည်ပြည့်နေသောအချိန်ဖြစ်ရာလူစိမ့်လာလျင်ဆိုးခိုးတိုက်ခိုက်သူဟုယူဆလျက်အစစ်စစ်အမင်းများမရှိတပ်ဖြတ်နေကြသောအချိန်ဖြစ်သည်ယောက်ျားမှန်သမျှနေရောညပါဒုတ်တားလက်နက်အစုံနှင့်စောင့်နေကြသောအခါဖြစ်သည်တို့ရာတွင်ဆိုပေတို့နှစ်ယောက်သည်နေရောညပါမအိပ်ဖဲလှေနှင့်စုံခဲ့ရသည်ထို့နောက်နှေးကွေးလာသောလှေကိုစိုက်လျက်ကုံချောင်းဖြတ်လာခဲ့ကြသည်ဤတွင်ထူးဆန်းသောဖြစ်ရပ်တစ်ခုနှင့်ကြုံခဲ့ရသေးသည်ထို့ဖြစ်ရပ်ကတခုသောနံနက်တွင်တန်ဃာတဲ့လင်မယားနှစ်ယောက်သည်ရေတလဟောယူနေသောလင်ငယ်အဆွေးတစ်ခုကိုရွှွန်များနှင့်ဖာထေးလျက်ကမ်းဘေးတွင်စိုက်ထားသောချုံပုံများရှိရာသို့လိုက်၍ပဇွန်ခတ်နေကြရရှာသည်ဤတွင်ကုံချောင်းခီးဆက်ရန်စိတ်ကူးထားသောဆိုးပေတို့အဖော်နှစ်ယောက်ကထိုတငါလင်များကိုခေါ်လျက်ကျွန်တော်တို့လေကိုခမည်းတော်ယူပေတော့ဟုပေးလိုက်သည်ဤတွင်တငါတဲ့လင်များသည်ပဇွန်ကိုမျှဆက်လက်မခတ်တော့ဘဲအာကုံလှော်ခတ်၍ပြေးကြတော့ဟု၏ထို့ကြောင့်ဆိုးပေတို့သည်မိမိတို့လှေထက်တွင်ရသူယူတော့ဟုစာရေးလျက်စားစရာကလောပီနာဥကောင်းရင်တုံများနဲ့တကွလေကိုရေတဲ့သို့မျောလိုက်သည်ထို့နောက်ရုံနောက်ဤတစ်ဖက်ကနိုင်ရှိသောကရင်မျိုးသားရွာတွင်300မြဝိုင်းဝန်းဖက်စီခြင်းခံလိုက်ရယုံမှအပါအခြားဘာမှမဖြစ်ဘဲကြည်လည်အောင်ပြော၍လွတ်မြောက်လာကြသည်တခုရှိသေးသည်ထမင်းစားနေကြပြီဖြစ်သောကိုတော်နှစ်ယောက်တို့သည်ရုံနောက်ကြီးရွာမှတရုတ်ခေါက်ဆွဲဆိုင်တွင်ခေါက်ဆွဲကြော်မှာယူနေကြသည်မကြမီတရွာလုံးထိတ်လန့်လျက်ယူနီဖောင်းဝတ်ထားသောကာကွယ်ရေးသမားများပြေးလွှားနေကြ၏ဈေးဆိုင်ရှိလူအချို့တို့သည်ဘာဖြစ်သလဲဟုစိုးရိမ်တကြီးထွက်ကြည့်ကြ၏ခောက်ဆွဲဆားရန်စောင့်နေကြသောဆိုးပေတို့နှစ်ယောက်လည်းထွက်ကြည့်ကြ၏မကြမီအနီးရှိလူတို့သည်ဆိုးပေတို့နှစ်ယောက်စီတို့ထိတ်လန့်စွာမျက်လုံးများရောက်လာသောအခါသခင်အောင်သိန်းကလာလာတို့ကိုလန့်နေတာကွာဟုပြောပြောဆိုဆိုခောက်ဆွဲဆားအတွင်းသို့ပြန်ဝင်လျက်ခေါက်ဆွဲဆိုင်၏နောက်ဖေးတံတားမှနေ၍အငှားကလာတံပံကိုစီးပြင်းလျင်ရွာမှလွတ်မြောက်အောင်ထွက်လာခဲ့ရသည်ဤသို့ဖြင့်မိမိတို့လူရာကိုရောက်လာကြ၏မော်လမြိုင်မှဖြတ်လာရသောဘိုးရနိုင်နှင့်ဘိုးသူရတို့ကိုဒေဒရဲဖြာပုံမြေဝမှနေ၍ကျူစိုလျက်ခေါ်လာကြ၏နောက်ပိုင်းဆက်လုပ်ကြရမည့်လုပ်ငန်းတို့ကိုဘိုးသူရနှင့်တိုင်ပင်၍စီစဉ်ကြရ၏ယခုချိန်၌သခင်အောင်သိန်းသည်ဘိုမင်းအောင်ဟူသောနာမည်နဲ့မအူပင်မြို့တွင်စစ်အရေးပိုင်ဖြစ်နှင့်အုပ်ချုပ်နေလေပြီ။ဆိုးပေကကြိုက်လက်မြို့တွင်တိတ်တဆိတ်စစ်သားစုဆောင်လျက်ပင်ရှိနေ၏။မြို့ဝကျွတ်မော်တစ်ခုလုံးတွင်ဆိုင်းရတာဝန်ခံအသီးသီးတို့သည်မိမိတို့တာဝန်ကျရောက်သည့်နယ်မြေများတွင်
စစ်အုပ်ချုပ်ရေးတာဝန်ကဖြစ်တဲ့ရွက်ဆောင်နေကြတော့လဲစိုးပေတယောက်သာလဲမထင်မရှားနဲ့အခြားသူများကိုအုပ်ချုပ်ရေးလွှဲအပ်ခါနဘေးမှနေ၍တိတ်တဆိတ်ဆောင်ရွက်သည်တခုသောနေ့တွင်စိုးပေတို့လူစုသည်ရန်ကုန်သို့စစ်ကြောင်းတက်ရန်အတွက်မော်တော်ကြီးနှင့်ရောက်လာကြ၏ရန်ကုန်ရောင်လေးပင်စိတ်ကန့်သို့ရောက်တော့လူတန်းကြီးကိုတွေ့ကြရသည်လူတန်းကြီးကိုဂျပန်15ယောက်ခန့်လှည့်ဝိုင်း၍ညှက်ထား၏ထို့နောက်အလွန်စိတ်ဆက်သေးကြစွာရှာ၏နေမတက်လာဟန်ရှိသောပလိတ်တဦးသည်ယူနီဖောင်းနှင့်ခါတွင်ပြောင်းနေလာရာအလေးမပြုသောကြောင့်ပါးကိုရိုက်၏ထို့နောက်ခြောက်လုံးပြုသည့်နှက်ကိုလက်ညှိုးထိုး၍တစုံတရာပြော၏ထို့နောက်ဘဲပြန်ညာပြန်ထပ်မံရိုက်နှက်ပြီးလင်ခြောက်လုံးပြုသည့်နှက်ကိုဖြုတ်ယူလိုက်၏ထို့နောက်ယူနီဖောင်းများကိုဖြုတ်လျက်နေဘူးထဲတွင်အရက်ခိုင်းထားတော်သည်ဤတွင်ဆူပေ၏နောက်မှအပေါ်အင်ကြီးလုံကြီးနှင့်ခြောက်လုံးပြူးကြီးများအထင်းသားရှိနေကြသောသကောက်သားတို့သည်မျက်လုံးပြူးလာကြရသည်ယူနီဖောင်းကြီးနှင့်ပလက်အရာရှိပင်အရိုက်နှင့်ခံရလျင်ခြောက်လုံးပြူးအသိမ်းခံနေရပါလျင်ဤသူများကတရားတွေမှုလောသို့ကြောင့်မော်တော်သူပြန်ဆင်းကြလျက်ကြည့်မြင်နိုင်ဘက်သွားရောက်စိုက်ကပ်ရန်ပြူသောအခါမိမိတို့အမှတ်တမဲ့တက်လာရခြင်းကသတိမထားခဲ့ကြသောဂျပန်ဆယ်ယောက်ခန့်ကိုဗော်ဒရာကြီးအဝ၌တွေ့နေကြရပြန်သည်ဆိုပေတို့သည်လုံကြီးကိုတူတူဝစ်လျက်တနက်ကိုအိတ်မပါဘဲခါတွင်ထိုးကာအယိုးကိုခပုံစားနဲ့အုပ်၍ထားလိရှိသောသူဖြစ်သည်ဆိုပေကတနက်ပါသည်မပါသည်ကိုအပြင်လူများကကြည့်၍ခွဲခြားမရနိုင်လောက်အောင်အကျင့်ရနေသူဖြစ်သည်ထို့ကြောင့်လဲအခြားသူများခါတွင်ခြောက်လုံးမျိုးကြီးများတွဲလောင်းတွဲလောင်းနဲ့ချိတ်ထားပါကမြင်ယုံနဲ့မျက်မုံးကြိုးတတ်သည်သို့သောယခုချိန်၌ဆိုပေသည်မျက်မုံးမကြိုးအားတော့ပေသူဤရဲဘော်များမှခါမတနတ်များကိုဖြုတ်စီပြီးလျင်လွယ်တလုံးနဲ့သို့အမြန်ဆုံးထဲ့လိုက်သည်ခပတ်တွေကိုဖြုတ်ပစ်စေသည်ထို့နောက်သူဤရဲဘော်တယောက်ရှိမှဝင်းစီစေပြီးလျင်သူနှင့်ဂျန်လူများသည်အလူရက်တိုး၍တန်းစီနေကြသောနောက်မှအသာခိုးနေကြသည်ဤသို့ဖြင့်သူဤရဲဘော်သည်အရှာဖွေခံပြီး၍တံများတိုင်များဤတစ်ဖက်သို့ရောက်သွားသောအခါသူ့ဘေးသည်ကူလီများနှင့်ရောလျက်အရှာရှာဖွေပြီးသူများဤတစ်တာစသည်တို့ကိုတံများတိုင်းကြီးဤတစ်ဖက်သို့ကူလီတယ်မပေးရင်သူဤပခုံး၌ချိတ်ထားသောအဆူပါလွယ်အိတ်အားခက်ပြောင်ပြောင်ပင်ပေးလိုက်သည်ပြီးမှသာလျှင်မိမိရဲဘော်များ၏နောက်သို့လာရောက်လျက်ဝင်ရောက်တန်းစီလိုက်သည်သူ့လက်ထဲတွင်ကဘာပစ္စည်းမှကင်မထားတော့၏ဆိုပေ၏အောင်မြင်မှုသည်အခြားသောသူ၏ရဲဘော်များကဲ့သို့ပြောင်ပြောင်လဲလဲမရှိဘဲကိုယ်မော်သို့စတက်လာကြတဲ့ကကူလီများနှင့်ခွဲမရသောအစဉ်အပြင်ရောက်ဖြစ်သည်နိုင်ငံတော်ခေါင်းဆောင်ကြီးများကိုဂျပန်သရှိုးတွေတစ္ဆာပေါက်တွေဟုမဆွဆွဲလိုသောကြောင့်ကြော်လွှတ်ပြီးရေးရမည်ဆိုသောဆိုပေဝန်ရမည်ဖြစ်နေပါပြီ။ဆိုပေတို့ကိုစားသရိတ်ထောက်ထားကြသူများမှာယခုချိန်မှာဗိုလ်မှူးများဖြစ်နေကြသောစစ်ဗိုလ်နှစ်ယောက်တို့ဖြစ်ကြ၏။သူတို့သည်အရေးတော်ပုံပြီးကာသဗမာစစ်လူငယ်လေးများအိမ်မက်များမမက်ဖူးခဲ့ကြသောစစ်ဗိုလ်ကြီးတွေပါတွေဖြစ်လာကြသည့်အလျောက်အစွမ်းကုန်သုံးညအစွမ်းကုန်ရန်ညအစွမ်းကုန်အလေလိုက်ကြနဲ့ဖြစ်နေကြသောအချိန်တွင်သူတို့၏လာကလေးများကိုဖြွေဖြွေတာတာသုံးဆွဲကြလျက်ဆိုပေတို့ဝန်ရမ်းပြေလူဆိုင်ကိုစားသိထောက်နေကြရရှာ၏ထို့အချိန်၌ဆိုပေတို့ကလည်းမဲမဲရရလူများမဟုတ်ကြတနေ့ကိုစားမပါသောစံပြုတ်တနက်ကိုသာတောက်လျက်ဗမာပြည်ကြီးတစ်ခုလုံးကိုအနုကျန်းစီရန်ဘိုလ်ဝင်းခံနေရသူများဖြစ်ကြသည်ဆိုပေ၏အစီအစဉ်အရလူပေါင်း33ယောက်ရှိစုပြီးလျင်ထိုသူတို့အားလုံးစစ်တပ်အတွင်းသို့ပို့ပေး၍စစ်ပညာကိုသင်ကြားပေးပြီးနောက်တယောက်ကိုတခရိုင်သို့တာဝန်ယူစေလျက်ထိုခရိုင်တွင်ရှိမြို့နယ်များကြီးရွာများမှလူများကိုစစ်ပညာတဆင့်သင်ကြားပေးပြီးလျင်စိတ်ချရသောသူတို့အားလက်နက်ကိုပါထုတ်ပေးကာဗမာပြည်ကြီးကိုတပြိုင်တည်းအနုရန်စီရန်ဖြစ်သည်ထိုစဉ်ကဆိုပေ၏လူများသည်ဆိုပေအားကိုသလောက်အစစ်မပြေရဘဲထွက်ထွက်ပြေးကြကုန်သည်သာများသည်ဤသို့ဖြင့်ဆိုပေသည်လူ33ယောက်ပြည့်အောင်မရရှိဘဲရှိနေစဉ်ဂျပန်တချို့တို့ရက်ွက်တွင်၌လန်တလာဘုံကိုမတင်ငါဘွယ်တွေ့ရသောကြောင့်ညအချိန်လေရင်များဘုံလာချနေစဉ်မိမိတို့နေထိုင်ရာတာမွေနတ်ချောင်းမှတိတ်တဆိတ်အဆုပြုံလိုက်ပြောင်းရွှေ့လာခဲ့ရသည်ဤကိစ္စတွင်ဆိုပေတို့အတွက်မှမအကြောင်းကိုဆိုသောစောက်လေးဥအိမ်ခေါင်ပေါ်တွင်ဝှက်ထားရာမှမိကြံနေရသဖြင့်နာနဲ့၄နာရီခန့်တွင်သွားရောက်အယူခိုင်းရာဂျပန်ကင်ပေတိုင်းများရဲများနဲ့ဂျ
ဂျပန်ဘုရင်တပ်မတော်သားတို့ဝိုင်းရံရှာဖွေလျက်ရှိသည်ကိုတွေ့နေကြရသည်ဆူပေတို့ဤရံဖြစ်ဖက်မိတ်ဆွေဖြစ်သောအိမ်ရင်ကက်လျက်မှစိန်မှုနှင့်အိမ်သားများကိုဂျပန်ကင်မေတိုင်းတို့သည်လမ်းပေါ်တွင်လှည့်၍ရိုက်နေကြကုန်သည်ထို့ကြောင့်ဆူပေသည်ရသမျှလူများနှင့်ဘကိုးစံပြတတ်သူပြေးခဲ့၏စံပြတတ်တွင်ဆူပေတို့သည်မှတ်ပုံနှင့်မရှိသောတပ်သားများဖြစ်နေသည်ဟင်းသာကုန်းအနီးရှိရိခါထောက်ပရေးတပ်တွင်ချစ်စရာတို့အတွက်အဆောက်အဦတစ်ခုသီးသန့်ရ၏ထို့ချိန်ကဆိုးပေတို့၏ဘဲလက်ညာလက်လက်တွေ့တင်နှန်းစရာမှာယခုဘုံမှုကြီးချစ်ခိုင်ဖြစ်သည်မြေပုံတိုက်ပွဲနှင့်တကွစစ်စင်စစ်တက်တိုက်ပုံတိုင်နီများစစ်ပရိယေများစသောအတွေးခေါ်နှင့်သဘောတရားတို့အတွက်မူဆိုးပေတို့တွင်ဆရာစုံလှတော်သည်ဆရာပေါင်း၈ဦးကရှိ၏ဤသို့ဖြင့်ဆိုးပေတို့သည်ဝရံမြေလည်းပြေးရင်စစ်ပညာလည်းတင်ညာရင်ရှိနေကြရာတခါတရံတဒတ်လုံးကိုအထက်ရရှိကြီးများကလာရောက်စစ်ဆေးကြသောအချိန်တွင်တပ်အပြင်သို့ထွက်၍ညဘက်ငုတ်ချုံမှပြန်ရရတတ်သည်ဤသို့သောချိန်ခါမျိုး၌ဆိုးပေတို့တွင်စားရေးတောက်ရေးအခက်ခဲတွေ့ကြရတတ်၏လူဆောင်သောထမင်းဆိုင်စသည့်တို့ကိုလည်းမသွားဝင်ထို့ကြောင့်စားသူနေ၍လူသူကင်းရှင်းသောထမင်းဆိုင်များသို့သွားကြရသည်ထိုအချိန်ကဆိုးပေတို့သည်တယောက်လင်နာမည်တစ်မျိုးနဲ့ရှိကြရာဆိုးပေရဲ့နာမည်မှာတက်ဝေဖြစ်နေ၏ဆိုးပေတို့လူတိုက်သည်လူရှင်းသောဆိုင်ကိုရှာဖွေရင်းနဲ့မယောင်းတက်မဝဲတက်သေး၍အယောင်းဝဲအသားမကျသေးသောစစ်ပြေးအမျိုးသမီးတစု၏ဆိုင်တစ်ခုကိုသွားရောက်တွေ့ရှိရသည်ဆိုးပေတို့လူတိုက်သည်ထိုဆိုင်သို့စတဲ့ချကြရင်ဆိုင်ရှင်အမျိုးသမီးများနဲ့ပင်ဝမ်းထဲမှခင်မင်းလာရရသည်သို့သောမေထုခေါ်ပြောများသာအိမ်နရီနဲ့ဆက်ဆံနေကြ၏ထိုဆိုင်နဲ့နှစ်ရက်လောက်လမ်းပြတ်သွားကြပြီးနောက်တကြိမ်ပြန်ရောက်သောအခါဆိုင်ထိပ်တွင်တက်ဝေထမင်းဆိုင်ဟူသောဆိုင်ပုဒ်ကိုတွေ့လိုက်ကြရသည်ဆိုးပေ၏အဖော်ကထိုချိန်ကကိုတက်ဝေအမိခံလက်ရှိသောဆိုးပေကိုကြည့်၍ပြုံ၏ဆိုးပေ၏စိတ်ထဲတွင်ကအရေးကြောင်းရှိလျင်ဤဆိုင်သည်ငါ၏ပုံအောင်ရာခိုလျောင်းရာဖြစ်နိုင်မည်ဟု၍ဝမ်းသာခဲ့သည်ထိုမျှပင်မကသည်သူမေတာရှိလျင်ကိုမေတာရှိရမည်ဟုသောစကားအတိုင်းဝမ်းထဲမှကြိတ်လျက်တန်ရောစဉ်ရှိနေမိသည်တို့ရာတွင်ဆိုးပေသည်ထိုဆိုင်ငယ်လေးအားနှုတ်မှမစပယ်ခွဲခွာလာခဲ့ရသည်အကြောင်းကဤသို့သည်ယခုတီမြဲဥက္ကဋ္ဌကြီးဥပတ်ဆွေသည်ရဲဘော်တယောက်ကိုဆေလွတ်လျက်မင်းတို့ကိုရန်ကုန်တွင်ပိုက်စိတ်တက်၍လိုက်ရှာနေပြီသတင်းရသွားပြီထင်၏ဘကိုးမှအမြန်ဆုံးအခြားကိုထွက်သွားပါရန်ကုန်ဘက်ကိုလည်းပြားမလာနဲ့ဟုသတင်းပို့လိုက်၏ဤတွင်တပ်မတော်မှမိမိတို့ရဲဘော်ကြီးများကိုတွားရောက်အကြောင်းကြားဦးမှပဲဟုပြင်ဆင်နေစဉ်ဆိုးပေတို့၏သီးသန့်ဆောင်တို့ဗိုလ်ကြီးနှစ်ဦးရောက်လာကြ၏ကဲခမရတို့အများဆုံးလက်ကြပြီတော့ကျွတ်တို့စံပြတစ်ခုလုံးအပြင်ကဂျပန်တပ်နဲ့ဝိုင်းထားပြီးတော့စစ်ဆေးမလို့တဲ့ခုကမန်ကရန်လာပြော၏ဆိုးပေတို့သည်ချက်ချင်းမိမိတို့အထုပ်ပိုးများကိုဆွဲကာလက်ကြရသည်မြူယိုဟောင်းကြီးများအကြာလူပြက်လက်နေသည့်နေရာသို့ရောက်မှစစ်သားဝတ်မှသည်လူဝတ်သို့လဲကြရ၏မိသည့်အရက်သို့သွားမည်ကိုလည်းချက်ချင်းတိုင်ပင်ရ၏ဆိုးပေကဆုံးဖြတ်၏ရန်ကုန်ကိုသွားကြမယ်ထို့နောက်ဆိုးပေသည်မိမိအဝတ်အစားများကိုမိမိတို့ရဲဘော်များအားပေးလိုက်၏စားရွက်စားနပ်မှန်သမျှကိုရောဘိုးအိတ်ထဲသို့ထည့်၏ပြီးလျှင်ပြန်ဆုံတွေ့မည့်နေရာကိုမြဝကျောမော်ရှိမြို့တစ်မြို့သို့ချိန်လိုက်ပြီးလင်ရန်ကုန်ရောက်လင်ရောက်ချင်းခီးဆက်သွားကြလုံးဝနားနေခြင်းမပြုရဟုအကြံပေး၏ထို့နောက်နှစ်ယောက်စီတွဲ၍လွှတ်လိုက်ပြီးလင်ကားကိုတကွဲစီတစ်စင်းစီတစည်းစီစီရန်မှာကြားလိုက်သည်ထို့နောက်ဆိုးပေသည်ရဲဘော်တို့၏အဝတ်အစားများကိုယူလျက်တပ်သို့ပြန်ပို့သေး၏တပ်တွင်းသို့ရောက်သောအခါရဲဘော်တွေအားလုံးတပ်တွင်းမှအပြင်မထွက်ရဟုသောအမိန့်ထုတ်ပေးပြီးဟုသိရ၏အဝေးလာသောနေရာရှိဂျပန်စစ်တပ်မှအော်ဟစ်တန်အမိန်ပေးတန်တန်းစီတန်တို့ကိုလည်းကြားနေရ၏ဆိုးပေသည်တပ်ဝင်းအနီးတွင်ကက်လျက်ဟိုဟိုတီတီကြည်ရင်အကြံထုတ်နေသည်တပ်ဝင်း၏ရှေ့မျက်ခင်းမြမော်တွင်မြင်းတကောင်မျက်စားနေ၏ထိုမြင်းသည်တပ်မှုငယ်တယောက်၏မြင်းဖြစ်လေသည်ဆိုးပေသည်မြင်းကိုအော်ဟစ်၍မောင်းရင်မြင်းနောက်သို့လိုက်သွား၏ဤသို့ဖြင့်တော်သက်လေးရှိသောမြို့ရိုးဟောင်းကြီးအတွင်သို့ရောက်သွားသည်ထိုမှနေ၍ဈေးဘက်သို့ခတ်တုတ်တုတ်လျှောက်လာ၏လမ်းတစ်လျှောက်လုံးတွင်
ဗမာစစ်သားနဲ့တူစီကိုတယောက်မှမတွေ့ခဲ့ရ။ခါတိုင်းဆိုရင်နေရာတိုင်းလမ်းကြိုးတိုင်းဆိုင်ငယ်လေးများ၏ရှေ့တိုင်းတွင်တွေ့ကြရသည်။ကားဂိတ်သို့ရောက်သောအခါမိမိ၏ရဲဘော်အချို့အခြားကားနှင့်ပါသွားကြပြီးကိုသိလိုက်ရ၏။ကားဂိတ်တွင်လည်းဂျပန်ကင်ပေများနှင့်ရဲများပူးပေါင်းစစ်ဆေးလျက်ရှိကြသည်ကိုမြင်နေရ၏။ဆိုပေသည်မိသည့်ကားပေါ်မှမတက်သေးပဲအကြံယူလျက်ရှိသည်။ခလန်းလန်းတွင်ဂျပန်စစ်သားတယောက်အထုပ်ပိုးများကိုမနိုင်မနှင်းယူလာနေသည်ဆိုပေသည်အလွန်ဖြက်လက်စွာသွားလျက်ဂျပန်စစ်သားကိုအလေးပြုလိုက်သည်ပြီးလျှင်ဂျပန်စစ်သား၏လက်ထက်မှမနိုင်မနှင်းဖြစ်နေသောအထုပ်တစ်ခုကိုဆွဲယူထမ်းလိုက်၏အကြောင်းသင့်သည်မှာဂျပန်စစ်သားသည်နှစ်ယောက်တည်းယူရမည့်ပစ္စည်းကိုတယောက်ထဲသဲလာရသည့်အချိန်၌ယခုလိုဝိုင်းဝန်းကူညီသည့်အတွက်အများကြီးပင်ကျေးဇူးတင်ဟုဆို၏၎င်းတို့သည်ထိုပစ္စည်းများကိုရန်ကုန်သို့ပို့ရန်ခရီးသွားလာခွင့်အမိန့်ယူပြီးမှမိမိဖော်မှမလိုက်ဖဲကျန်းနေရစ်သည်ဟုဆိုသည်ဆိုပေကနီပွန်ဟေတိုက်ဆန်ဘီရူမာဟေတိုက်ဆန်ညီအကိုဖြစ်သည်ရန်ကုန်အရောက်မိမိအကူညီပေးပါမည်ဟုဆိုသည်သို့ဖြင့်ဆိုပေသည်တလန်လုံးဂျပန်စစ်သားကြီး၏အဖော်ဖြစ်နှင့်ပါလာခဲ့ရသည်အစစ်စေးများအထက်ထက်ရှိ၏လူကိုလည်းစစ်၏ပစ္စည်းကိုလည်းစစ်၏အင်းတော်ရွာစသည်တို့ကိုကြော်လွန်လျက်လဲကူးရွာသို့ရောက်သောအခါခရီးသွားလူများကိုသာမကစစ်သားတွေကိုပါတန်းစီစစ်ဆေးရှာဖွေလျက်ရှိနေသည်ကိုတွေ့ရသည်ဆိုပေသည်မိမိကျော်ဘိုးအိတ်ကိုဖြုတ်လျက်မတိမတာချထားလိုက်၏စစ်ဆေးသူတို့သည်ကားပေါ်ရှိလူအလုံးတို့အားပစ္စည်းများနှင့်အတူတကွရပ်နေစေ၏ထို့နောက်လူရောပစ္စည်းပါလိုက်လံစစ်ဆေးပြီးလျင်ကားကိုလာကြည့်၏ကားပေါ်တွင်ဆိုပေတို့ကိုတွေ့သွား၏။နေပေါ်အရာရှိကခေါ်လိုက်သည်။ဆိုပေသည်ဂျပန်စစ်သားကြီးနှင့်အတူပြေးဆင်သွား၏။လူကြီးဆင်းသွားကြခြင်းဖြစ်ပေသည်။အောက်တွင်တန်းစီရက်မီပြုတ်ပြီးမှဆိုပေကကားပေါ်သို့အပြေးလွာတက်သွားပြန်သည်။ထို့နောက်ဂျပန်စစ်သားကြီးအထုပ်နှစ်ခုကိုယူလျက်မိမိရှေ့တွင်တထုပ်ဂျပန်စစ်သားကြီးရှေ့တွင်တထုပ်ချပေးပြီးမှသတိအချိုးစားနှင့်ရက်လိုက်သည်။ကားပေါ်တွင်ဟန်ကော်များဂျပန်စစ်သားကြီး၏ကျောဘိုးအိမ်များနှင့်ဆိုပေ၏ကျောဘိုးအိမ်များကျန်ရှိခဲ့၏စစ်ဆေးသောအရာရှိသည်ခီးသွားမိန့်ကိုတောင်းယူသောအခါဂျပန်စစ်သားကြီးကပြပေသည်ထိုချိန်တွင်ဆိုပေသည်အရာရှိကိုကြည့်ရန်အထုံးတစ်ခုစလုံးကိုတစ်ခုပြီးတစ်ခုဖြည့်လိုက်သည်စစ်ဆေးသောအရာရှိသည်အနှဲငယ်ပဲကြည့်လိုက်ပြီးနောက်ကျေနပ်ခွန့်လွတ်လိုက်သည်ဆိုပေသည်အထုံးများကိုအမြန်ဆုံးပြန်ထုတ်လိုက်ပြီးနောက်ဂျပန်စစ်သားကြီးနဲ့အတူအလေးပြုလိုက်ပြီးလျှင်သွက်လက်ဖြက်လက်စွာပင်ကားပေါ်သို့တဲတင်သွားသည်ထို့နောက်ဖြုတ်ချထားခဲ့သောကျောဘိုးအိတ်များအပေါ်သို့ပြစ်တင်လိုက်၏ဆိုပေ၏ဂျပန်စစ်သားကြီးသည်ဆိုပေကိုအလွန်သဘောကျ၏သူသည်ဆိုပေကဲ့သို့ရိုးရိုးစစ်သားဖြစ်နေရသည့်အတွက်စိတ်မကောင်းဖြစ်သည်ဟုဆို၏အကယ်၍သာဗိုလ်ကြီးတစ်စုံတစ်ယောက်ဖြစ်နေမည်ဆိုလျှင်ဆိုပေကိုအမြန်ဆုံးအရာခံဗိုလ်လေးဖြစ်တဲ့ခန့်အပ်ပေးရန်ကိုပင်သက်ဆိုင်ရာတပ်ဖွဲ့သို့ထောက်ခံစာရေးပေးမည်ဟုပြောကြားရှာသည်။ဆိုပေကလည်းယခုကဲ့သို့ပြောယုံနဲ့အရာခံဗိုလ်လေးဖြစ်ပြီးနေသလောက်ဝမ်းမြောက်ပါသည်ဟုဆို၏။သို့သောဆိုပေ၏ကိုရက်၌ကအရေးကြောင်းရှိလျင်300အတွက်စိတ်ချရသောအင်္ဂလိပ်လက်ပြဘုံတစ်လုံးအသင့်ရှိ၏။ကျောဘိုးအိတ်တွင်ရှိစာရက်စာတမ်းများ၏အပေါ်ပိုင်းတွင်လည်း38ဖို့တနက်တလက်ကြည်စံအပြည့်နှင့်အသင့်ရှိ၏။ယခုနေဆိုပေကိုဖမ်းမည်ဆိုလျှင်မြစ်သည့်စစ်တပ်နှင့်မျှမသိရှိသောစစ်သားအယောင်ဆောင်ဝရမ်းပြေးလူတို့သာဖြစ်ပေလိမ့်မည်ဆိုပေသည်ဤသို့ဖြင့်ကင်းထက်ထက်ကိုကျော်လွန်လျက်ဗကုကားသိဖြစ်သောမင်းနီကုန်းသို့ရောက်ရှိလာ၏အားလုံးအသည့်ဖြစ်နေသောဆိုပေသည်ဂျပန်စစ်သားကြီး၏အထုပ်ကြီးတစ်ခုကိုထမ်းလျက်ကားပေါ်မှခုန်ဆင်းလိုက်သည်ထိုနေရာ၌အဖွဲ့ကြီးနှစ်ဖွဲ့ခွဲလျက်ရှာဖွေနေကြ၏အဖွဲ့တစ်ဖွဲ့မှာအရသားများကိုရှာလျက်အဖွဲတစ်ဖွဲ့သည်စစ်သားများကိုရှာဖွေနေရသည်စစ်သားများကိုရှာဖွေသောအဖွဲ့သည်အလုံးနေပေါ်မာစတာတွေကြီးဖြစ်လျက်အလွန်စိတ်ဆက်သေးကြသောရှာဖွေနေကြ၏ဆိုပေတို့ကားပေါ်မှဆင်းသည်နှင့်တပြိုင်နက်တစ်ဖက်သို့ညွှန်ပြီးလျင်ပစ္စည်းများနှင့်တကွသွားရပါဟုနေပေါ်အရာရှိတစ်ယောက်ကလာပြော၏ထိုရက်နေသူများနှင့်ခလန်းလန့်တွင်မိမိတို့အထုပ်ပိုးများကိုပြန်လည်ပြင်ဆင်ထုတ်ပို့နေကြသောရဲဘော်တို့သူကိုတွေ့ရ၏ထိုရဲဘော်များကအရှာဖွေခံပြီးသောရဲဘော်များဖြစ်ဟန်ရှိ၏တွားရောက်စုယုံရက်တန့်ရမည့်နေရာတွင်အ
အဆောင်များဖြစ်ဟန်ရှိကြသော၆လုံးမြူကန်မဒရာစီကလာများလည်းပါ၏လန်စွတ်တက်တနက်ကန်ဂျပန်စစ်သားများလည်းပါ၏ရာထူးကြီးဟန်ရှိသူများသည်ပစ္စည်းရှာဖွေးနေသောနေရာတွင်ဝိုင်းဝန်းကြည့်ရှုလျက်ရှိနေကြသည်ဆိုပေသည်တစ်ဖက်သို့လှည့်၍អော်လိုက်၏အေးပါကွာလာပါမယ်ဒီမဲ့ငါកောင်ကြီးမနိုင်မနစ်ဖြစ်နေလို့គូပြီးទៅပေးနေတာပါဤသို့ပြောပြောဆိုဆိုနဲ့တစ်ဖက်တွင်အရှာဖွေခံပြီးဟန်ရှိသောရဲဘော်များဘက်သို့မိမိ၏ဂျပန်စစ်သားကြီးအားလက်ညှိုးထိုးပြလိုက်ပြီးနောက်ဒီမှာနေနေဦးဟူသောအမူအရာနဲ့အထုပ်ကိုကိုင်ပြီးရက်ဆောင်နေရမည့်နေရာသို့ပြေးချလျက်နှုတ်ဆက်၍ဣန္ဒြေယယထွက်သွားလေသည်ထို့နောက်အထုပ်ကိုတော်တော်လေးများဟန်ရှိသောရဲဘော်တယောက်ကိုသွားရောက်နှုတ်ဆက်လိုက်ပြန်သည်ခမရအခုပြောင်းလာတာလားခမရတိုင်ရင်ကမဟုတ်လားဤသို့ဖြင့်ဝင်ရောက်စကားပြောနေပြီလင်အမမထင်ထိုးနေရာမှခွက်လျက်မြင်းဒီကုန်းရအတွင်းသို့ဝင်လိုက်ပြီးကလားလက်ဖက်ဤဆိုင်တစ်ဆိုင်ရှိကြောင်ကြကြအကွက်တစ်ခုတွင်ထိုင်လိုက်သည်ထိုင်၍မကြမီအသင်းဆောင်နေသောစိုးပေဤရဲဘော်တယောက်ကချိုကြီးခေါ်မြင့်ဆိုးဝင်လာ၏ကျွန်တော်ကခမရကိုတွေ့နေရတယ်ဗျတိတ်ကိုစိတ်ပူးနေတာဒီနားမှာလဲဝိုင်းဝိုင်းလဲပြီးတော့ပိတ်နေတာပဲကဲကဲမဲစကားပြောမနေနဲ့ရှော့ယူသွားအရာကိုကြိုက်လက်ရအောင်ပို့ပေးလိုက်။ကိုမလူစင်းနဲ့စောင့်နေတယ်။ဆိုပေသည်မိမိကျောပိုးအိတ်အတွက်မှအစင်းနဲ့ထုတ်ပြီးစီးပြီးဖြစ်သောစာရွက်စာတန်းတို့ကြီးကိုဆွဲရိတ်ထုတ်လိုက်သည်။ပြီးလင်ကျောပိုးအိတ်ကိုလုံးထွေးလျက်ဘေးလက်အိတ်အတွင်သို့ထည့်လိုက်၏။ကျောပိုးအိတ်အတွင်ရှိတနတ်ကိုလည်းဘေးလက်အိတ်အတွင်မှအသင့်ယူနိုင်အောင်အစင်းနဲ့ထားလိုက်၏။ပြီးလင်မိမိကိုလာရောက်တွေ့သောရဲဘော်အားရှေးဥစွာထွက်ခွာသွားစေသည်။ဆိုပေသည်ဤလုံငန်းများကိုစားရင်တောက်ရင်အိန္ဒြေရယပြုတ်လုပြီးနောက်မိမိရဲဘော်ထွက်သွားပြီး၃မိနစ်ခန့်ကြာတွင်ရက်ွက်တွင်မှဖြတ်၍အလွန်အေးဆေးစွာထွက်သွားသည်လမ်းတောင်တောင်သို့ရောက်လျင်ကွန်းရဆိုင်သို့ဝင်လျက်စေးလိပ်အနေငယ်ဝယ်ယူရင်မိမိဤလာလန်းနှင့်တကွရှေ့နောက်ဘေးဘီသို့ကြည့်သည်ပြီးလျင်စိုက်ကားတစ်စီးကိုခေါ်ယူလျက်ဘယ်ကွေ့ညာကွေ့ဖြင့်ဗဟန်ဘက်သို့ရောက်သည်ထိုမှနေ၍အခြားစိုက်ကားတစ်စီးသို့ပြောင်းပြီးလျင်ဘိုလိန်လန်းသို့ရောက်လာ၏ဘိုလိန်လန်းသို့ရောက်သောမိတ်ဆွေအချို့တီမြဲဥပ္ပဆွေကြီးတို့ကကင်ပေယုံသို့သွားလျက်ရှင်းလင်းလိုက်သောကိစ္စပြီးလိမ့်မည်၎င်းတို့သည်သက်ဆိုင်ရာလူကြီးများနှင့်ဝိုင်းဝန်းပြောပေကြမည်ဟုဆို၏ဆိုပေသည်ထိုသို့ပြုလုပ်ခြင်းကိုသဘောမတူချေနောက်တစ်နေ့တွင်အနံ့ရလာသောကင်ပေများသည်နန်းနယ်စောသောဆိုပေတက်ခိုသည့်အိမ်သို့တက်လာကြသည်ထိုအိမ်သည်ဂျပန်များကိုယ်တိုင်လေးစားရသည့်ဗမာအရာရှိတဦးကေဘိုတိုင်ဘိုးချုပ်ဥပ္ပဆွေတီမြဲ့ဤအိမ်ဖြစ်နေသဖြင့်အယုတ်ဆိုးလောက်အောင်ဝိုင်းဝန်းပိတ်ဆို့ထားခြင်းမရှိချေယခုတောတွင်းသို့ရောက်နေပြီဖြစ်သောသခင်ဗတ်သိန်းတင်သည်အိမ်ရှိလက်ဖက်ဤဆိုင်သို့လက်ဖက်ဤတောက်ရန်ဆင်းသွားသောအခါလေကားဝတွင်စောင့်ဆိုင်နေသောဂျပန်စစ်သားသည်၎င်းတို့၏အရာရှိကြီးများပြန်မှအောက်သို့ဆင်းပါရန်ရင်ကြီးစွာတောင်းပန်သည်ခေါင်းစုပ်ဖွားနှင့်ပြီးသောဆိုပေသည်ထမင်းရည်များငှဲ့ထားသည့်လက်ဆွဲတံမုံတစ်လုံးကိုဆွဲလျက်ရေလဲပိုင်းတစ်ခုကိုပခုံးပေါ်တင်ပြီးလင်အိမ်ကြီးမပါဘဲဆင်းသွား၏ဆိုသောကသခင်ဗတ်သိန်းတင်ကိုတားဆီးထားသောဂျပန်စစ်သားသည်လွယ်လွယ်ကူကူပင်လမ်းဖယ်ပေးလိုက်သည်ဆိုပေသည်တံမုံကိုဆွဲလျက်အေးအေးဆေးဆေးကြောင်မြောင်းသို့ရောက်လာသည်ကြောင်မြောင်းရက်မိမိအမေအိမ်သို့ရောက်သောအခါလက်ဆွဲတံမုံတွင်ရှိထမင်းရည်များထဲမှ38ဖို့ဝက်စလေ6လုံးပြုကိုထုတ်ယူစေကြောတိုက်ချွတ်ပြီးလင်ခီးဆက်လက်သွားရန်ပြင်ဆင်လျက်ရှိသည်ဗီဒီယိုလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြရမ်းမာချမ်းသာတော်မူကြပါစေခင်ဗျာ